လို့မရကြာလည်းမထိုင်နိုင်ကြာလည်းမေးနိုင်မယုံမရှိနဲ့လေကိုတွေ့ပဲလေကြာထိုင်ခင်းကြည့်ပါလားမထိုင်နိုင်ဘူးအာယုံတစ်ခုစိုက်နေလို့သာထိုင်နေတယ်ထင်တာအာယုံမစိုက်ရင်မထိုင်နိုင်ဘူးကြာလည်းမရနိုင်ဘူးကြာမထိုင်နိုင်ဘူးဘာနဲ့တူလဲဆိုရင်ဆူတာနဲ့တူတယ်ဆူရင်မြက်နေတာလေမြက်တော့နာနေတာဆင်းရမပြေဘူးပြီးတော့အကတော့တဲ့မကောင်းမှုနဲ့တူတော့ကြမကောင်းမှုဆိုတာသိတဲ့တိုင်ပဲမကောင်းတဲ့ကြိုးပြီးတာလေမကောင်းတဲ့ကြိုးပြီးမှတော့ကောင်းတဲ့ကြိုးပဲရပါမလဲဒါခန္ဓာရဲ့အပြစ်ကိုရှုခိုင်းနေတာနော်ပြီးတော့နံပါတ်၈အာဘာရတော့ဖျားနာမှုနဲ့တူတယ်ဖျားတဲ့ပုဂ္ဂိုလ်ကမစားခြင်းမတောက်ခြင်းမလုပ်ခြင်းမကန်ခြင်းအိုးဘလို့ဖြစ်မှန်းမသိပါဘူးလေဒီတိုင်းမှာပဲခန္ဓာရတဲ့ပုဂ္ဂိုလ်ကတော့အာယုန်နဲ့ရှိနေလို့သာတကယ်လို့ရူပတတ္တကန္နာရတ္တဖောထပေါင်းဆိုအာယုန်၅ပါးသာမရှိဘဲနေကြည့်ယူမလားမသိဘူးလူတွေကလေတရားကျင့်ဖို့နေတာသာစေဝံကာလမှာအိမ်တဲ့နေပါဆိုတာတော့မှမနေဘူးတင်းနေ့တစ်ချိန်မှာကြိုးတာတွေကန်းတာတွေတော့မဟုတ်အိရဘောမထနိုင်တဲ့ဖြစ်တွေကြုံလာနိုင်တာပဲပြုံးနေတဲ့မျက်နှာတွေအဲ့ချိန်ကမြင်အောင်မြင်ကျင်သေးတယ်ဒုက္ခမကြုံခင်ကလေခန္ဓာရှိမှထင်ခဲ့တဲ့စိတ်ဟာဒုက္ခနဲ့ကြုံတဲ့ချိန်ရောက်ရင်ခန္ဓာမရှိတော့ဘူးဖျားတဲ့ပုဂ္ဂိုလ်လည်းဒီတိုင်းပဲစိတ်အားငယ်လာတာလေဖျားကြည့်ပါလားနေကောင်းနေလို့သာနေကောင်းနေဆိုတာတခြားမဟုတ်ပါဘူးဗျာဓာတ်လေးပါညီညွတ်နေတာရဲ့ပြီးတော့အာယုံတစ်ပါးကိုစိတ်ရောက်နေတာရဲ့ကြောင့်ကိုယ်ခန္ဓာကိုဂရုမစိုက်မိတာပြီးတော့ ED ဘေးရနဲ့တူတယ်တဲ့သိကြတာပေါ့ခဲနဲ့ပြည့်ကြည့်ထိတာပဲမထိအောင်သာရှောင်းအောင်တာရန်သူကိုခေါ်သလိုရန်မှန်တယ်များတရားဖြစ်တယ်လို့ပဲအဲကြောင့်ဘေးရနဲ့တူတယ်တဲ့ပြီးတော့ဥပတ္တဝဘယ်နာတော့သွားဗျာကြောက်လန့်နေရတာဗျာပြီးတော့ဘေးရတော့ဘေးနဲ့တူတယ်တဲ့လေတိုက်လည်းခံရတာပဲရေကြီးလည်းခံရတာမီးလောင်လည်းခံရတာပဲကောက်တက်လည်းခံရမှာအိုးမခံရတဲ့ချိန်ဆိုတာမရှိဘူးပြီးတော့ဥပဒက်ကတော့ကန့်ကြီးတော့အနှောက်အယှက်နဲ့တူတယ်ဟုတ်ပဲဒီခန္ဓာကိုကလေတိတ်ကန့်ကြီးတာသူများကိုမကတ်ဘူးကိုကိုတော့ကတ်တာအမှန်ပဲမထိနဲ့မလုံနဲ့နားတယ်ကျင်းတယ်ကြိုက်တယ်ခဲတယ်အဲ့မျိုးတအားကိုကန့်ကြီးလွန်းတာပေါ့နော်ပြီးတော့အာတာနာတော့မဆောင်ရှောက်တတ်ဘူးတဲ့သိကြတာပေါ့ဒီခန္ဓာကိုမဆောင်ရှောက်ဘူးကိုကသာသူဆောင်ရှောက်နေရတာဒီလောက်ဂိူးဆိုင်တဲ့ကြားတွေကလေချွေးမထွက်အောင်ဂိူးဆိုင်တဲ့ကြားတွေကချွေးထွက်လာတယ်အဲ့ဆိုလူကြားတဲ့ရောက်ရင်ချွေးတွေတောရတာနဲ့တ िश ူတော့ကြောင်းလို့ကောင်းတာပေါ့လေလူတွေအတွက်ထွင်ထားတဲ့ပစ္စည်းအားလုံးဟာတကယ်တော့ခန္ဓာမှာရှိနေတဲ့ဒုက္ခကိုကာကွယ်ဖို့သို့မဟုတ်လူတွေမမြင်ဖို့လုပ်ပေးထားတာတ िश ူသုံးကြတာပဲလေဘာလို့ဖို့လဲတ िश ူကအမလေးချွေးပြတ်နေလေမျက်နှာစစ်ပြတ်နေလေဩတကယ်ဆိုရင်ကိုကဂိူးဆိုင်သူကကိုဂိူးဆိုင်ရမှာပေါ့ကိုကဒီလောက်ကောက်ွယ်ပေးတယ်လို့သူကကိုကောက်ွယ်မှုမပေးဘူးကိုအဆက်ခွဲတာဗျကိုကလေဒီခန္ဓာကိုယ်လေးနဲ့ပတ်သက်ပြီးအဝေါ်စားဆိုရင်လည်းပဲတန်ဖိုးရှိမှငကက်တို့ဘာလို့အကုန်လုံးတန်ဖိုးရှိတဲ့အရာကြီးပဲလုပ်ပေးတယ်ဒါပေမဲ့လေကိုဂီယူဆိုင်တယ်လို့သူကကိုဂီယူမဆိုင်ဘူးဗျမဆောင်ရှောက်ဘူးအဲကြောင့်ဘယ်နေရာတော့ဘာစားဘာလို့ကိုကဂီယူဆိုင်ရတယ်ပြီးတော့အလေနာတော့ပေါအောင်ရမရှိဘူးခိုကိုရမဟုတ်ဘူးသူကသာသူများကိုခိုကျင်တာသူ့ကိုသူများခိုလို့မရဘူးဒီခန္ဓာကိုယ်ကြီးကမြောင်စမ်းကြည့်လေအိပ်ပါပြီတဲ့ဘယ်နေရာတော့အိပ်မှာတော့သူများနေရာမှာတော့အိပ်ရတာလေသူများနေဆိုအိမ်ပေါ့ဒီခန္ဓာကိုယ်ကကိုယ်အတွက်အာကိုရမိခိုရမဟုတ်တဲ့အတွက်အာကိုရဖြစ်အောင်သူမအန်တွေကင်းအောင်ဆိုတော့အိမ်ကိုစောက်တာအိမ်တော်မှလေအိမ်ကြီးစောက်ပြီးတော့အခန်းကျကျလို့ပြီးရင်တိုင်းခတ်အစောက်ထားကြောက်နေရတာလေပြီးတော့အတရဏတော်တဲ့ကိုရမဟုတ်ဘူးတဲ့အဲ့ဒါကိုလေတန္တရာတလျှောက်ဒီခန္ဓာလိုချင်သေးတာလူဖြစ်တဲ့လူချမ်းသာနတ်ဖြစ်တဲ့နတ်ချမ်းသာဖြစ်ခြင်းပါတယ်ဗျာလို့သေးတယ်လူကချမ်းသာတယ်နတ်ချမ်းသာဘယ်သူပြောလိုက်ပြန်တော့မပြောဘူးလေဗျာလူကလည်းလူဒုက္ခနတ်ကလည်းနတ်ဒုက္ခပေါ့နော်ပြီးတော့အာရိနဝတော့အပြစ်အာရိနဝဖြစ်တော့ကြလဲကောင်းဒီခန္ဓာကိုအပြစ်ကင်းစင်တာတစ်ခုမှမရှိဘူးအမြဲတမ်းအပြစ်ရှိနေတယ်တဲ့ပြီးတော့အကမူလတော့မကောင်းမှုရဲ့အရင်မြင်ဖြစ်လို့သိကြတာပေါ့ဗျာစိတ်ကောင်းတာမွေးရင်တိတ်ကကိစ္စမရှိဘူးဗျမျက်စိရှိနေတာလေအကုသိုလ်လုပ်ဖို့လို့ဖြစ်နေတာလူတွေကနားရှိလဲဒီတိုင်းပဲနှာခေါင်းရှိလဲဒီတိုင်းပဲပါးစပ်ရှိပူဆိုးသေးပြောချင်တာပြောပါလားဗျာကောင်းတာလေးကိုစားကျင်တဲ့စိတ်ရှိသလိုကောင်းတဲ့စကားလေးပြောကြည့်ပါလားဗျာတရားစကားလေးပြောကြပါလားဗျာမပြောဘူးဗျာမကောင်းမှုရဲ့အရင်အမြင့်ပဲဒီခန္ဓာကိုအိုက်စားတော့စားရမခံနိုင်ဘူးတဲ့ဒါကြောင့်ဘာဖြစ်လဲလူကြရက်ကြတယ်တတ်ကြဖြတ်ကြတယ်တခြားမကြည့်နဲ့လေတိရစ္ဆာန်တွေကြည့်လိုက်
ဘလောက်တနာဖို့ကောင်းလဲကိုကနေတော့သူကြည့်တနာတာပေါ့လေတကယ်လို့ဒါကိုသာသူ့နေရာမှာဆိုရင်ကိုကလည်းတနာခံရမှာပဲအကောင်လေးကိုလေသူ့ဘိုက်လေးပြေးဖို့အတွက်အကောင်ကြီးများတက်ရတာပေးစိတ်တွေတကောင်တကောင်တက်ရတယ်တီကောင်တကောင်သူတက်စားရတယ်အဲ့ဆိုသူကခန္ဓာကိုယ်ထဲကိုထဲ့တဲ့မြအရာအလုံးကကိုယ်အခုသူဖြစ်စေတယ်လေအဲ့ကြောင့်မကောင်းမှုရဲ့အရင်အမြင်ဖြစ်လို့တဲ့ပြီးတော့ဝရကတော့သူတက်ယောက်ျားနဲ့တူတယ်တဲ့ဟုတ်တယ်ဗျဘယ်လောက်ပဲကြွတာတနေ့ကျကိုတက်ပြစ်တာပဲအသက်ရှူရလဲရမလားလေဖြတ်သေးလဲရမလားအမျိုးမျိုးဗျာအဲ့ကြောင့်ကိုကနေတော့ချော့နေရတာလေမဖြတ်အောင်အသက်ရှူမရအောင်အဲ့ဆိုဘာလို့ ရလဲကျမဲကောင်းပေါ့လေကျမဲကစားရတာဘယ်လောက်ကစားပါဗျာကိုတတ်မဲ့လူကြီးပါပဲတဲ့ပြီးတော့သာသဝတော်အာသဝတရားတွေအာယုံဖြစ်လို့တဲ့ကာမသဝဘောဝတဝဒိဋ္ဌတဝအဝိဇ္ဇတဝကာမတဝဆိုတဲ့တိုင်ရူပသတ္တကန္တရတ္တယောဖောထပါယုံဆိုအာယုံ၅ပါးရဲ့ရမူးရာဒါကြောင့်မျက်စိလည်းကြည့်တော့အမေလှလိုက်တာရစ်သွားတာလေအဲ့ဒါရင့်တော့ဩကနစ်မှာပဲအဲ့ဒါကြောင့်သူကသာသဝတော်တဲ့ပြီးတော့မာရမိတတော်သူတသမမာနတို့ရဲ့တတ်เสียအစာဖြစ်လို့တဲ့မာနရဲ့အစာပဲတဲ့မာနကကောင်းကျိုးကိုရောက်အောင်သူကရွက်ဆောင်ဘူးအပယ်ကြရင်ပြီးတာပဲဆိုတာမျိုးအဲ့ကြောင့်ဘုရားကိုယ်တော်မှလေသူကဘာပြောလဲဆိုတော့ဘုရားမဖြစ်ဘူးရေးကြည့်တယ်လေဘုရားဖြစ်ပြီးတာတော့မှကြာမနေပါနဲ့ရှင်မပြိဋိမဆံပါတော့ဘုရားပြောတယ်ငါမှပြိဋ္ဌလေးပါမစုံသေးဘူးဒီမာနကလေတော်တော်မှတ်ဉာဏ်ကောင်းတယ်ပြောရမှာဘုရား44ဝါမြောက်မှာပြန်လာလျှောက်တယ်ရှင်ဘုရားရှင်မြတ်ပြောတော့လေပြိဋ္ဌလေးပါမစုံသေးဘူးတဲ့အခုစုံပြီလေအေးစုံတာဘာလို့မှသိလို့ရပြီရဲ့ကဲလောပုံဟာမာနဆိုတဲ့သရဝါလေတတ်ဘဝစေကုနေတယ်တတ်လို့မရဘာဖြစ်လဲကိုတတ်သိအောင်ဆိုပြီးတော့စေတစာယောဂတွေပြီးတော့စိတ်ကြယောဂတွေအမျိုးမျိုးပေါ့နော်တကယ်စေတစာယောဂဆိုတာစိတ်ကြယောဂပါပဲအဲ့ဒါတတ်သိခြင်းစိတ်ပေါက်လာတယ်အဲ့ဒါသူတသမမာနရဲ့တတ်เสียအစာဖြစ်လို့တဲ့ဇာတိဓမ္မတော့ဖြစ်ခြင်းသဘောရှိလို့ဇရာဓမ္မတော့အိုခြင်းသဘောရှိတယ်ဗျာတိဓမ္မတော့နာခြင်းသဘောရှိတယ်ဇာတိဓမ္မတော့ဖြစ်ခြင်းသဘောရှိဆိုမွေးတတ်တယ်မွေးတာကိုကောင်းတယ်လို့ပြောတယ်လို့တော်တော်အော်တယ်ဗျဦးဇင်းတို့မမွေးဖူးပါဘူးဘာဖြစ်လို့ဆိုကိုကယောက်ျားကြီးလေအမျိုးသမီးမှမဟုတ်တာဒါမဲ့စာနာမိပါတယ်အမေကိုလာလွယ်ဆလာဖွားပဲဆိုပါစို့ဗျာဘိုက်ထဲမှာလေဆလာလုံးလုံးနေရတာကိုနာတာကျင်တာကြိုက်တာခဲ့တာကိုမသိဘူးဆိုတော့မှအမေကတော့သိတယ်ဗျကိုချစ်တယ်ဆိုတဲ့စကားတကယ်တော့မဟုတ်ပါဘူးဗျာတဏှာပါပဲဆွဲလန်းတဲ့တဏှာနဲ့ကိုလက်ခံထားတာခန္ဓာဘိုက်ထဲမှာနေတော့ကာလလည်းပဲဒုက္ခတစ်မျိုးပဲဒါပဲလို့ဆိုမွေးလဲဒုက္ခပဲဗျအဲဒါကြောင့်ဇာတိဓမ္မတော်ဖြစ်ခြင်းသဘောရှိတယ်ဇရာဓမ္မတော်အိုခြင်းသဘောရှိတယ်ဗျာတိဓမ္မတော်နာခြင်းသဘောရှိတယ်တောကဓမ္မတော်ဆိုရင်ဖွယ်တောကရှိတယ်ဟုတ်တယ်အမြဲတမ်းဆိုရင် worry fear တွေအလုပ်ပဲပြောတော့မလို့လို့အလုပ်မရရင်ပဲအခုပဲသေတော့မလို့လို့အလုပ်ရတော့လည်းတကယ်လောက်တာလည်းမဟုတ်ဘူးမလိပင်ပန်းလိုက်တာဆိုပဲအလုပ်သွားလျှောက်တော့မလိကျမကိုဘလို့ပဲခိုင်းပါကျွန်တော်ဘလို့ပဲခိုင်းပါတတိသဘောနော်စက်တလို့ခိုင်းအမလီ24 hour နဲပါသေးတယ်နောက်ထပ်ထိပြီးခိုင်းပါအောင်အလုံးမရခင်ကလုံးလဲရရောအချိန်မိုးလေးဆင်းခိုင်းရင်တတိရမတရားဘူးလေးပါလေးနဲ့တတိယမတရားဘူးလို့ဟုတ်ပါပြီဒါဆိုမစင်းတဲ့ဘောမစင်းလို့မရဘူးလေငါမှသားရှိသမီးရှိတယ်ဆိုပဲတော့ကစိုးရင်နေရတာလေပြီးတော့ပရိဒေဝဓမ္မတော်တဲ့ငိုကြွေးပွဲဖြစ်လို့တဲ့ဘယ်ကကြလာတဲ့မျက်ရည်မှန်းမသိဝမ်းနေသလိုလိုဝမ်းသာသလိုလိုပေါ့လေအတန်လေးကြားလို့ပဲဖြစ်ရုပ်လေးမြင်လို့ပဲဖြစ်တရင်လေးကြည့်ရလို့ပဲဖြစ်သို့မဟုတ်သူ့ရဲ့အမှတ်တရနေ့ကိုရောက်လို့ပဲဖြစ်မျက်ရည်ကလိုလိုကြလာတာအမလီခန္ဓာထဲမှာများမျက်ရည်ချောင်းများရှိသလားအောင်မရတယ်ဒီတိုင်းနေငိုခိုင်းမငိုဘူးသားရင်ငိုပါလားသမီးရင်ငိုပါလားမငိုဘူးဒါမဲ့နာကျင်စရာအာရောတခုနဲ့တွေးပြီဆိုတာနဲ့အော်တုံငိုတာဗျာအဲကြောင့်ပရိဒေဝဓမ္မတော်တဲ့ခန္ဓာဆိုတာငိုကြွေးစရာနေရပေါ့ပြီးတော့ဥပါယဓမ္မတော်ပြင်းစွာပူပန်ပွဲသဘောရှိလို့ဆိုလိုတာကစိတ်ကြယောဂဖြစ်တတ်လို့လိုချင်လေးဆင်းရဲလေးလိုချင်လေးမရနိုင်တော့ဘာဖြစ်လဲသေအေးတာပဲဆိုတာလိုတာသာရနေတော့ကသူဘာပြောလဲဘာပြောဘူးဒါပေမဲ့လိုတာတော့အပြည့်အဝမရနိုင်တာတော့ခန္ဓာရဲ့သဘောပါပဲပြီးတော့တန်ကိလေတိကဓမ္မတော်ကိလေသာတို့ရဲ့ဆွဲမိရာအာယုံသဘောဖြစ်လို့ကိလေသာ7ပါးသိပြီးသားပဲလောဘရဲ့အာယုံလည်းဟုတ်တယ်ဒေါသရဲ့အာယုံလည်းဟုတ်တယ်ဒါကြောင့်မို့ချစ်စရာလည်းကောင်းတယ်မုန်းစရာလည်းကောင်းတယ်တဲ့တကယ်က
ဒီယောဂီကချစ်စရာကောင်းတာတော့မဟုတ်ပါဘူးရုပ်ကိုချစ်တဲ့တဏှာပေါ့နော်ဒါပေမဲ့အဲ့တဏှာလည်းပဲရုပ်မမြင်မချစ်ဘူးဗျာမမြင်ရတဲ့အမေမမြင်ရတဲ့အဖေကိုချစ်တယ်ဆိုထုံးစံမှမရှိပဲနဲ့မေမေတည်သွားပြီမေဖေတည်သွားပြီချစ်လားဆိုမချစ်ဘူးတော့ကဖြစ်တာတကယ်ချစ်ရမှာပေါ့မြင်မှမမြင်ရတာဘယ်ချစ်ပါမလဲဟုတ်ပါပြီဗျာမြင်ချစ်မှလားဆိုတော့ကြောက်စရာကောင်းတဲ့ရုံမျိုးပိုင်ဆိုင်တဲ့ထိုင်လဲမချစ်ပြန်ဘူးဗျာအဲကြောင့်လောဘဒေါသမောဟစရှိတဲ့ကိလေသာရဲ့ဆွဲမိရာအာယုံဖြစ်လို့တဲ့ပြီးတော့ဒုက္ခပဋိခေပတော်ချမ်းသာဒုက္ခကိုပယ်ခြင်းကြောင့်လည်းကောင်းသင်္ခါရတရားတွေကိုဒုက္ခဆင်းရဲလေစွာတကားလို့အဖက်ဖန်ရှုမှတ်သုံးသပ်နေရမယ်တဲ့ချမ်းသာဒုက္ခဆိုတာမရှိဘူးကိုကချမ်းသာခြင်းတယ်ဆိုပါစို့ဗျာကိုကအေးခြင်းတဲ့ဆန္ဒနဲ့သွားနေတယ်ဟုတ်ပါပြီဖွင့်ကြတော့အေးလုံးလို့ဘာဖြစ်လာမှာလဲဆောင်းချုံတာမလီဘာဖြစ်လို့ချမ်းလို့ချမ်းရင်အဲကုန်းမဖွင့်နဲ့အဲကုန်းမပူလို့တဲ့ပူရင်ဖွင့်လေဆိုဖွင့်လည်းမရရှုံတယ်သူတယောက်တည်းကိုအဲကြောင့်ချမ်းသာဒုက္ခကိုပယ်တယ်တဲ့ခန္ဓာဆိုတာချမ်းသာမရှိဘူးဒါပေမဲ့ကိုကချမ်းသာလို့ထင်နေတာအဲ့ဒါအဝိဇ္ဇာအဲ့ဒါမှသူမဟုတ်တာလုံးမှာပေါ့တကယ်သာမှန်သိနေဟုတ်တာလို့တော့မယ်လေအမှန်မသိဘူးဒါကြောင့်ဒုက္ခကိုဒုက္ခထင်းမှဒီလိုမဟုတ်တာလောက်တာဒုက္ခထင်းဒုက္ခထင်းတော့ဒီလိုမဟုတ်တာလောက်ကိုမလို့တော့ဘူးတဲ့အဲ့ဒါကဒုက္ခချင်းရတဲ့မှတ်တဲ့128ပါးတခါမှတော့မှတ်မှာမဟုတ်ပါဘူးခန္ဓာမှာပေါ်တာနားတယ်ဆိုမှတ်တာတော့မှမမှတ်နိုင်ဘူးခြေထောက်နာပေါင်နာဒုက္ခကိုကြောဆိုတာတခြားမဟုတ်ဘူးနော်ဦးဇင်းတို့လူတွေပြောနေမလားဝေဒနာကြောဆိုတာဝေဒနာဆိုတာကတာမင်ညလက္ခဏာဟောဒီတဘာဝလက္ခဏာဝေဒနာဆိုတာနာတတ်တယ်အဲ့ဒီတဘာဝလက္ခဏာကြောရင်တာမင်ညတော့တွေ့လိမ့်မယ်ဘာလို့ဆိုတော့ဖြစ်ပြီးပြက်ပေါ်ပြီးပြောင်းကြိုက်တဲ့နေရာမှာပေါ်တဲ့နေရာမှာပြောက်တယ်ဒါပေမဲ့ကိုကဝေဒနာကိုမကြော်နိုင်တော့လေနာလိုက်တာကျင်လိုက်တာဘာမှလဲခြေထောက်မှာခေါင်းမှာလက်မှာခြေထောက်လက်ခေါင်းခါမြင်နေသေးတယ်၍ဝေဒနာမကြော်ဘူးဝေဒနာကြော်ဆိုတာကိုကကြော်ခြင်းလို့ကြော်တာမဟုတ်ဘူးဝေဒနာကြော်ပြီးတော့ဝေဒနာရဲ့တာမင်ညာဖြစ်ပျက်သဘာဝကိုသိသွားတာဝေဒနာဘာသဘောရှိလဲဒုက္ခသဘောရှိတယ်အဲ့ဆိုနာတာကျင်တာခက်တာဒီဒုက္ခဘာလားလို့သိမှဝေဒနာကိုကြော်တာဒုက္ခလို့မသိဘဲနဲ့နားလိုက်တာလို့သိနေရင်တော့အဲ့ဒါဒုက္ခဒီဝေဒနာမကြော်ဘူးပြီးတော့အတုပချင်းဟာ9ပါမကောင်းတဲ့ချင်းအနေနဲ့မှတ်ပါတဲ့အဇင်ညတော်မနစ်မြုပ်ဖွယ်ဖြစ်လို့ရှင်းပြဆိုရင်ယုံစရာကောင်းတယ်အဲ့ဒါကြောင့်ကြီးချိုးရတာဗျတနေ့တစ်ခါနဲ့မလုံလောက်ဘူးပုသိတာမှာပေါ့သီရိလင်္ကာနိုင်ငံမှာဘုရင်သားတော်နဲ့ဖခင်ရဲ့သားတော်ရာဟုလာပြောတာမဟုတ်ဘူးနော်ဘုန်းကြီးအလှပြိုင်တာဘုရင်သားကစိန်ခေါ်တာလေရှင်မြတ်တော်လှတယ်ဆိုတာဒီတော့ဘယ်မှီပါမလဲစိစဥစ္စာပြေးစုံနေတဲ့တပည့်တော်ကပိုလှတာပေါ့ရှင်မြတ်ပြိုင်မလားအေးကွယ်တကတိတ်ပြန်ခြင်းနေဆိုတော့ပြန်ရတာပေါ့အဲ့ဒါနဲ့ဘုရင်သားတော်ဆိုတော့ဒီတဲ့နဲ့ပဲဖားတယ်လူအများရှိမှာပေါ့လေဒီဥစ္စာကောင်းပါလေဟိုဥစ္စာကောင်းပါလေဒီဥစ္စာအေးပါတယ်ဟိုဥစ္စာနွေးပါတယ်စသည်ဖြစ်ပေါ့လေအမျိုးစီစဉ်ပေးကြတာဘုရားရဲ့သားယဟန်ပေါ့လေဒီဘဝမှာအမေရှိသေးတယ်အဲ့ဒီအမေကနေတော့ငါသားရေတဲ့ဘုရားရဲ့သားတော်တစ်ပါးအနေနဲ့အနံယူဖို့ဆိုတာသီလသမာဓိပညာပဲရှိတာနော်တခြားမရှိဘူးဒါကြောင့်မို့ငါသားကလေဘုရင်ကိုအနံယူဖို့အတွက်အမေလှူတဲ့သင်္ကန်းလေးကိုပေးပါအမေလှူတဲ့သင်္ကန်းလေးကိုလှူလိုက်တယ်လှူလိုက်တော့အဲ့သင်္ကန်းလေးဝေါ့ပြီးတော့လေအာယုံတော့လိုက်တဲ့ပိုးကိုတရားအာယုံပျောက်သွားရင်ချွေထွက်လာတာထုံးစံပဲတရားသာမှတ်ကြည့်ချွေမထွက်မို့ထွက်တယ်ဒါမဲ့ထွေးအောင်မနှံဘူးခက်တာကဗျာထိုင်ပြီးနှစ်ယောက်ဟိုဘက်ကဘုရားသားတော်ဒီဘက်ကဘင်းသားတော်ဘုရားသားတော်ကအာယုံဖြောက်ပြီးနေတတ်တယ်လေမျက်စိလေးမှဲပြီးနေတော့ခန္ဓာကိုယ်လှုပ်ရှားမှုမရှိဘူးလှုပ်ရှားမှုမရှိရင်ညစ်ပတ်တဲ့ချွေတွေမထွက်ဘူးအေးစစ်လေးအဲဆိုချွေးမထွက်သေးမှာပေါ့သွားမလုံးနဲ့ဗျာတက်ကြီးလေးပါညီမျှနေလူကဘယ်တော့မှထုတ်ခမရအောင်အချိန်တွေနိုင်တွေကြာလာတာနဲ့မြဟိုမှာမင်းသားကြီးကမခံနိုင်တော့ဘူးအဝတ်စားမြေတန်းလဲနေတဲ့မင်းသားစိုက်ကိုပဲလေငါချွေးထွက်လာပြီဒုက္ခတော့ရောက်ပြီမလဲတော့နန်တော့မှာပဲအဲ့လိုတွေးလေချွေးထွက်လေ
ချွေးထွက်လေတွေးလေရုပ်ကလေဆိုးလာတာပြင်တာဆင်တာအလုံးဟာပျက်စီးကုန်တာဒါပေမဲ့ကိုကသာပြားနေတာကိုမတော်သီလသမာဓိပညာနဲ့ခန္ဓာဉာဏ်တရားလေးကိုရှုနေတာနာမဘောအာယုံနောက်လိုက်ရင်ယွန်စရာကောင်းတယ်အာယုံဖြောက်ပြီးနေရင်ချစ်စရာကောင်းတယ်တဲ့အဲကြောင့်ခန္ဓာချင်းတူရောရဟန္တာရဲ့ခန္ဓာဆိုရင်လူတွေမယွန်ဘူးသိပြီးသွားကြည့်မြင့်ကြမှာဆုံးလုံးဆရာတော်ကြီးရုပ်လက်ကျန်နေတာပဲလေယွန်ဖို့နေတယ်ဆိုအနားတော်တော့ကြိုက်ပြီးတော့လေမလီကျင်ညူလိုက်တာလောက်တာဆက်ဆိုးစရာမရှိအောင်ထိန်းတာဒီသီလသမာဓိပညာပဲဒါပေမဲ့ဆက်ဆိုးစရာဖြစ်နေတာဒီအာယုံပဲကိုသိကြည့်ပါလားကိုချစ်နာကျဲဆိုတဲ့အမေကလည်းကိုကိုအနားမှာထားမှာမဟုတ်ဘူးမာကန်အောင်ဆရာတော်ရဲ့အဖေဆုံးတော်လေဆရာတော်ကပြောတာပေါ့အေးသေပြီးသားလူလည်းသေပြီးပြီလေတောကမမြအောင်ကြာမထားနဲ့အာသူမကြာထားဘာထူးမှလဲပေါ့ဒါလည်းမှန်တာပဲသေပြီးသားလူတွေကအနားမှာရှိနေခြင်းကတောကလွယ်ဘာမှထွက်မလာဘူးကိုအာသူမရှုနေတဲ့ကမ္မဋ္ဌာန်းဆရာမဟုတ်ဘူးလေယောဂီလည်းမဟုတ်ဘူးအဲကြောင့်ဘုန်းကြီးပြောတာကိုအကိုတွေညီမတွေပြီးတော့အမေပေါ့ယောက်ျားရဲ့မိန်းမကြီးကပြောတယ်ရှင်ပြဘုန်းကြီးမို့လို့တန်ရုံးစင်ကင်းတာဒါမျိုးမလုပ်နိုင်ဘူးအေးဒါဆိုရင်ဘုန်းကြီးပြောတယ်လည်းလုံးမလားဆိုလုံးမယ်ဆို9ရက်ထားဒီလောက်ကို9ရက်ထားရမယ်ဘယ်သူမှမချနဲ့ပြီးတော့မပြုတ်မပြင်းနဲ့စေးထုတ်လို့ရတယ်လေစေးထုတ်ရင်ယွန်စရာမကောင်းပြန်ဘူးမွေးနေမှာပေါ့အခုကဆိုပူဆိုးသေးရဲ့အမေသေးတော့သွားကြည့်တော့အိုးနံမိုးနေတာချွေးလက်တောင်ပြင်နေသေးရဲ့ရေကငွေရရပြီးတော့လေဒါထုံးစံပဲလေဗျာဘလောက်ပဲယွန်စရာကောင်းတဲ့ပုံမဲ့အရာပဲဖြစ်ဖြစ်အေးပေးလွန်သွားရင်ခဲသွားတော့ပုံမှန်မသိတော့ဘူးလေဗျာဒါမဲ့ကြာထားလို့မရအပြင်မှာထားတယ်တန်းပုတ်တယ်အဲ့ဒါနဲ့အမေကလေတေကားစရက်မှာကြတော့ဖေနောက်ကကက်ပြီးတော့ငိုတယ်တဲ့ဆရာတော့ကြည့်နေတာတွေ့မယ်ပထမတရက်တော့အနားမှာကက်တယ်နောက်တရက်ကျတော့နည်းနည်းလေးခွာလိုက်တယ်နောက်တရက်ကျတော့ပို့ခွာလာတယ်အနားမကက်တော့ဘူးနောက်ဆုံးအတုပချမဲ့ရဲ့အိမ်အောက်ထပ်နေငိုနေတယ်အမလီရှင်ကတော့ထားခဲ့ပြီရှင်ကတော့သွားပြီပေါ့ရက်ဆက်ပြီပေါ့အဲ့အမေဘာဖြစ်လို့အနားသွားမငိုတာလဲဆိုနန်လို့တဲ့အစကထားဆိုအခုထားပြီးတယ်လေအဲ့ဒါကြောင့်ယွန်စရာကောင်းတယ်နှိမ့်မှုစရာမရှိဘူးရေချိုးနေလို့တန်းရှင်းအောင်လုပ်နေလို့ပြီးတော့လိုရှင်တွေမျိုးနဲ့ကောက်ွယ်ရအများကြီးရှိထားလို့ဒီတဲ့သဘာဝသားနေကြီးလူတယောက်နဲ့တွေ့ရင်တယောက်နဲ့တယောက်တွေ့ရင်လေယွန်စရာတော်ကောင်းမှာပဲပြောတာပေါ့နော်အဲကြောင့်ယွန်စရာကောင်းတယ်တော့ပြောလို့ဆင်ရမပြေဘူးပြီးတော့လာသေးတယ်ဒုက္ကန္ဒတော်တဲ့မကောင်းတဲ့နန်းရှိတယ်တဲ့ဒီတန်းထားလို့မရဘူးဒီခန္ဓာကွာအမြဲတမ်းတန်ရှင်းနေမှာမတန်ရှင်းလို့တော့နန်းလာတယ်ဘာလို့ဆိုသူကပူတိအပုတ်လေအပုတ်ဆိုတာအမြဲတမ်းဖြန်းပေးနေမှာအမြဲတမ်းတန်ရှင်းပေးနေမှာတန်ရှင်းတာဒါကြောင့်လူတွေကလေတနေ့တည်းမှာဘဏ္ဍကမျက်နှာတက်တယ်ဘဏ္ဍကရေချိုးတယ်ဆိုရေတွက်လို့ရမှာမဟုတ်အားနေအိမ်များအဲ့ဒါလည်းပူဆိုးသေးတ issue box တွေအဲ့ဒီမှာဆိုပူကုန်မှာသိကြတယ်သူရဲ့အနက်ကိုသူများကြားတော့မှာဆိုလို့လေပြီးတော့ဇေကုံစတော်တဲ့ဆက်ဆုပ်ဖွယ်ဖြစ်လို့တဲ့ယွန်စရာကောင်းတယ်ကြိုက်စရာမရှိဘူးတဲ့ပတိတ်ကူလာတော်ယွန်ရှာဖွယ်ဖြစ်တယ်တဲ့ပြီးတော့အမန္တနာရဟတော်တစားမစင်တစ်ဖြစ်တင့်တယ်မှုပျက်စီးတယ်မပြင်းရင်သိမှာပေါ့ဒီပေါ်လေးချမ်းသာတဲ့နိုင်ငံလေးတော့ဒါကိုလဲတယ်ပြောရမှာပေါ့နော်ကိုရိုးကိုရေးလေးမလှတော့လဲလှခြင်းတဲ့ဆန္ဒလေးရှိတော့လေတစားမစင်ရင်တင့်တယ်မှုပျက်စီးတယ်တဲ့ပြင်မလှမဲ့လူတွေဆိုတော့လေပြင်ရတာမိတ်ကန်းနဲ့လိမ့်ရတာနဲ့လိမ့်မလားဗျာတနက်ခါစိတ်ပတ်တော်ဝင်အောင်ပါပြီးတော့စံပန်နေပူလဲနေလောင်တာလဲကောက်ွယ်အောင်ပါသူတို့လောက်တာလေတခါကျရင်ချိတယ်သူတို့ဒီမြေခုံးတို့မြေလုံးတို့မှာဆွဲထားတာချွေးကြိုဆိုလို့မရဘူးဗျမိုးရွာတာနဲ့သွားတာပဲအမှန်တခါလဲတရုတ်တရဲလူဖြစ်ကုန်မှာစိကြပြီးတော့လေတစားမစင်တာနဲ့ပျက်စီးတယ်တင့်တယ်မှမရှိဘူးတဲ့အဲ့ဆိုဘာလို့ရလဲအမြဲတမ်းပြင်းနေတာအဲ့အမျိုးသမီးကအားမနေရဘူးသူတို့စပင်းနဲ့တက်တင်ရတာနဲ့ဟောလို့ညင်ကိုမနေနိုင်ဘူးချောက်ဝိရူပတော်အစင်းမလာတော့ကြောင့်တဲ့အကြောင်းအစင်းကမလှဘူးအဟုတ်ကို
တက်လုံးဒီကြောင်နဲ့မနေဘူးတဖြည်းဖြည်းနဲ့အယောင်ပြောင်းတယ်မွဲပြီးတော့6လာတယ်ပြီးတော့ဘီဘစ်ဆတော့အလွန်အမြင်ဆိုးလို့အဲ့ဒါကြောင့်အကုန်ကောက်ွယ်ထားရတာအဲ့တော့တရိษံသားလူတွေကလည်းခက်တော့ခက်သားဦးဇင်းတော်ကအမွှေးရှိတဲ့ခန္ဓာမဟုတ်ဘူးတရိษံအမွှေးနဲ့ကောက်ွယ်ထားတာကြည့်လို့ကောင်းတယ်ခွေးတွေကြည့်ပါလားဒါပေမဲ့အဲ့ဒီကြည့်ကောင်းတဲ့ခွေးကိုအမွှေးရကြည့်လိုက်ကြည့်လို့မကောင်းတော့ဘူးသူတို့ရဲ့ခန္ဓာကိုအဝတ်စားနဲ့ကောက်ွယ်စရာမလိုဘူးအမွှေးနဲ့ကောက်ွယ်ရတာလူကြတော့လေအဝတ်နဲ့ကောက်ွယ်ရတယ်အဲ့အဝတ်သားမိုးရင်တဲ့လူကဘလို့မှကြည့်လို့ရမှာမဟုတ်ဘူး။ဘာလို့ဆိုအမွှေးရှည်တယ်မရှိဘာမရှိနဲ့မလေးပြောနေကိုကြောက်เสียပြီးတော့အတုစိတော်တဲ့ messenger ဒီအဖြစ်ကြောင့်လည်းကောင်းတဲ့တန်ရှင်းမှုမရှိဘူးတဲ့ပြီးတော့အမနာပတော်စိတ်နှလုံးကိုမတူပွားစေတတ်သောကြောင့်လည်းကောင်းရှင်မစွန်းတော်ဒီရုပ်ကြီးကလူကိုစိတ်ဒုက္ခပေးတယ်တဲ့ပြင်တော့ခဏတော့မလေးလှလိုက်တာမှန်ရှင်းမှကြည့်ပြီးတော့လေဘလောက်ကြာခန့်နေမှာအိတ်စေကအိမ်ပြန်ထွက်တာနဲ့ဟဲ့နေပုံရဘာကြီးတော့ဆိုပြောတာနဲ့တင်စိုက်ကိုဝင်ပြီဘာဖြစ်လဲမသိဘူးပေါ့အဲ့ဒါမျိုးစိတ်နှလုံးကိုမတိုးပွားစေတတ်သောကြောင့်လည်းကောင်းသင်္ခါရတရားတွေကိုဒုက္ခလက္ခဏာရဲ့အချမ်းရံဖြစ်တဲ့မတင့်မတဲ့အတုပအနေနဲ့လည်းပဲအဖန်ဖန်ထက်သုံးသပ်ပါဒီခန္ဓာကိုယ်ကြီးကိုပြီးတော့332အနတ္တအချင်းဟာ9ပါးပရတော်ပြင်ပဒဇိမ့်ဖြစ်သောကြောင့်လည်းကောင်းကိုမဟုတ်ဘူးသူများဆိုတာသိတဲ့တိုင်းပဲနေပါအောင်ပြောလဲမနေဘဲနဲ့ထွက်သွားတာသွားပါပြောလဲမသွားဘဲနဲ့ထိုင်နေတတ်တာဒီခန္ဓာကိုယ်လည်းဒီတိုင်းပဲဥစ္စာမသိခြင်းမဟုတ်ပြောလဲသိရင်သိသွားတာဗျတော့ကပြည့်ပြီးတော့သိခြင်းလည်းပြောလဲသိခြင်းမှသိတာမျိုးကိုမမဟုတ်တာသူ့သဘောလေအဲကြောင့်ပြင်ပဒဇိမ့်ဖြစ်သောကြောင့်လည်းကောင်းရိတ္တတော်အတ္တမကင်းသောကြောင့်လည်းကိုယ်သဘောမဟုတ်ဘူးသူ့သဘောကြီးပဲတဲ့တုတ်ဆတော့အချင်းနှီးဖြစ်တယ်တဲ့ဘာဒိတ်ဘယ်မှမရှိဘူးတဲ့အဲကြောင့်သိပြီးတဲ့အချိန်မှာဘာလို့ပြည့်တယ်ဆိုရင်အိမ်မှာတော့မထားဘူးပြီးရင်လူကြီးမကြည့်ဘူးနာမည်ကြီးတဲ့ပုဂ္ဂိုလ်ဆိုတော့ဓာတ်ပုံလေးတော့ချိတ်ခံရမှာပေါ့လေဘာနာမည်မှမရှိတဲ့ပုဂ္ဂိုလ်ဆိုတော့ဖြုတ်ခံရမှာသိကြတယ်ဖြုတ်ကွာနမည်မရှိနမမရှိဆိုအချင်းနှီးဖြစ်တာ哦ပြီးတော့တုံညတော့အတ္တမဆင်းတော့ကြောင့်လည်းကောင်းပြီးတော့အတ္တမိကတော့ပိုင်ရှင်မရှိတော့ကြောင့်လည်းကောင်းအာနိတရဏတော့အစိုးမရတော့ကြောင့်လည်းကောင်းအဝတ္တဝတိတော့အလိုတိုက်မဖြစ်တော့ကြောင့်လည်းကောင်းအာပရိနာယကတော့ရှေးဆောင်ကြည့်ကမဖြစ်တော့ကြောင့်လည်းကောင်းအတ္တပဋိခေပတော့အတ္တကိုပယ်ခြင်းအောင်လည်းကောင်းသင်္ခါရတရားတွေကိုအနတ္တအတ္တမဟုတ်ဘူးလို့ဖန်သုံးသပ်ရမယ်တဲ့ဒါအိစ္ဆာဒုက္ခအနတ္တကြားထဲမှာအတုပတစ်ပါးပါလာတာပေါ့နော်အဲ့လိုရှုတဲ့အတွက်ဘာကြိုးရမလဲပေါ့သမထနာဉာဏ်နဲ့အိစ္ဆာဒုက္ခအနတ္တရှုခဲ့ပြီးပြီလေဘာဖြစ်လို့အိစ္ဆာဒုက္ခအနတ္တပြန်ရှုရတာလဲအဲ့မှာဒီလိုမျိုးရှုမှတ်သုံးသပ်တဲ့ယောဂီပုဂ္ဂိုလ်ဟာတဲ့လက္ခဏာ၃ပါးတင်ပြီးတော့သင်္ခါရတရားတွေကိုသိသိရှုမှတ်ပြီးဖြစ်ပြီတဲ့နောက်ထပ်မှတ်เสียမလို့ပေါ့ဗျာမှတ်ပြီးသားပေါ့တဲ့ဘာဖြစ်လို့ဆိုတော့တဲ့တစ်ခါပြန်ပြီးသင်စီရှုမှတ်ရပါသည်နည်းဘာဖြစ်လို့တစ်ခါပြန်ပြီးရှုမှတ်တာလဲဆိုတော့တဲ့သင်္ခါရတရားတို့ရဲ့စွန့်လုံးကြောင့်နိလန်းကိုပြေးစုံစေခြင်းတို့ငါတစ်ဖက်ပြန်ပြီးရှုမှတ်သိသိရခြင်းဖြစ်ပါတယ်တဲ့အရင်ကဆိုရင်အနိစ္စဒုက္ခအနတ္တမြင်တာလေအဲ့လောက်ထိခန္ဓာကိုယ်ကိုမုန်းတဲ့စိတ်မပေါ်သေးဘူးတဲ့အခုအနိစ္စဒုက္ခအနတ္တမြင်တဲ့ချိန်မှတကယ်ကိုမုန်းတဲ့စိတ်ပေါက်တယ်တဲ့အဲ့ဒါမှဘာဖြစ်လဲဆိုတော့စွန့်လုံးနိုင်ရာနိလန်းပြည့်စုံသွားတာတဲ့လောကဥပမာနဲ့ပြောရမယ်ဆိုရင်တန်ဃာတဲ့တယောက်ဟာတဲ့နှမြုံထောင်းနေတယ်ဒါမြုံထောင်းနေခေါ်တာပေါ့နော်ငါးကိုမြုံထောင်းတယ်ဆိုပါစို့တဲ့ခဏလေးကြာတဲ့အခါမှာအဲ့ဒီတန်ဃာတဲ့ဟာမြုံဝအတွင်းလက်သွင်းပြီးနှိုက်ကြည့်လိုက်တဲ့အခါမူရဲ့လက်ပင်ကိုစုပ်ကန်မိတယ်ဒါပေမဲ့ငါးထင်တာပေါ့နော်ထောင်တာကငါးခဏကြာတော့သွားကြည့်တယ်မြုံတဲ့ကိုလက်ရနှိုက်ရတာလေအဲ့ဒါမွေးရဲ့လက်ဘေးမှာစုပ်ကန်မိတာကိုငါမိတဲ့ထင်တဲ့ဝမ်းမြောင်ဝမ်းသာဖြစ်သွားဟာငါတကောင်တော့မိပြီငါလို့မထင်ဘူးဆိုရင်ငါရှင်းလို့ထင်ပါပဲမွေးဆိုတာမြင်မှသိတာလေမြုံထဲမှာရှိတာရောဘလို့လို့သွားသိမှာလဲရေပေါ်တော့မြောက်တင်လိုက်ရတဲ့လက်ရည်3ဆင့်ကိုတွေ့မြင်ပြီးဟာမွေးကြီးပါလားဆိုပြီးတော့ဒီရောပြီးကြောင်းလိုက်တကြဖြစ်သွားတယ်တဲ့ကင်ပြီးတော့မြောက်တင်လိုက်မှာအေးမွေးကြီးပါလားဆိုတာအဲ့မှာမှသူကကြောက်တယ်တဲ့ပြီးတော့တဲ့မွေဆိုးရဲ့ဖြစ်ကိုအပြစ်ကိုဆင်ခြင်ပြီးတော့စုပ်ကန်ထားတာကိုညင်ငွေဆက်ဆုပ်တယ်တဲ့ဒီမွေမကန်ရင်တော့ဘူးဘာဖြစ်လို့လဲကိုအန်ဒရပေးပါလေအလကားပဲဒီမွေကဒါကြောင့်မို့မွေကို
လွှင့်ပြင့်လို့တဲ့အတွက်လွှင့်ပြင့်ရမယ့်နီလန်းကိုဆောင်ရွက်တယ်ဘယ်လိုလွှင့်ပြင့်ကောင်းမလဲအဲဒါကိုပြန်ကတ်မှလည်းကြောက်သေးတာဟုတ်ပထမဆုံးမွေရစ်ပတ်ခံထားတဲ့လက်ကိုအမိမှစပြီးတော့ဖြည့်ပြီးလက်ရုံးကိုမြောင်းခေါင်းထက်မှာနှစ်ပတ်သုံးပတ်ခန့်ပွင့်ရပြီးတော့မွေအားနေပြီးပြန်မကိုက်နိုင်အောင်ပြုပြီးမှသွားလျော်ဟဲ့ဆိုပြီးတော့မွေစုပ်ကိုလွှင့်ပြလိုက်တယ်တဲ့ဒါကတော့ဗျာတောမှာနေတဲ့ပုံကိုတော်တော်ကျွမ်းကျင်နေပြောအောင်ပါမွေဘလောက်ပဲအားကောင်းတယ်ပြောမွေမိကိုကိုင်းလို့လေရမ်းကြရတယ်နီးပြီးတာတော့မဟုတ်ပါဘူးလို့ရတဲ့တတိလည်းမရှိပါဘူးဒီလူကြီးကမွေမြင်တာနဲ့ပြေးတာလေမွေကရှေ့ကပဲသူကကိုက်လို့ရတာနောက်လှည့်ကိုက်တယ်ဆိုတာအမိကိုဆွဲပြီးတော့ရမ်းကြည့်လိုက်မွေမှာအစစ်တွေရှိတယ်သူကကြော်ရွတ်လို့ပေါ့နော်ရမ်းလိုက်တဲ့တော့ဘာဖြစ်လဲဆိုတော့ကြော်ရွတ်တုတ်သွားတာပြန်ကိုက်ဖို့သူကအားမရှိတော့အဲ့လိုလှုပ်လိုက်တဲ့ပြီးမှဘာလို့မလဲလွတ်ပြေးတဲ့ပြီးတော့ချက်ချင်းပဲကန်းစာကိုလှိမင်းစွာတက်ပြီးတော့အေးတငယ်ချင်းတို့ငါမွေကိုက်ခံမဲ့ဘေးကနေတော့တီတီလေးလော့ခဲ့တာအဲ့လိုပြောပြီးတော့မွေအန်ဒရယ်ကြုံခဲ့ရအရက်စီတို့လှမ်းမြော်ကြည့်ပြီးတော့ရက်နေတယ်တဲ့ဟိုနာမှာငါ့ကိုကိုက်မဲ့လောက်တယ်ပေါ့လေအဲ့မှာဥပမာလေးတော့နှိုင်းရှင်းပြတယ်ငါမိပြီဆိုတဲ့အထင်နဲ့မွေရဲ့လေပင်ကိုစောက်ကန်မိတဲ့တန်ငါတဲ့ရဲ့ဝမ်းမြောင်ဝမ်းသာဖြစ်ရကာလလိုခန္ဓာကိုအတဘောကိုအစာကလေးကရရှိထားတဲ့အတွက်ယောဂီပုဂ္ဂိုလ်ရဲ့ဝမ်းမြောင်ဝမ်းသာဖြစ်ရကာလကိုမှန်းတယ်အဲ့ဒါဘယ်မှာသွားတွေ့ရလဲဆိုရင်ကိုတော့ပျော်ခြင်းမှပျော်မှာဗျကိုတူလေးပဲဖြစ်ဖြစ်ကိုသားလေးပဲဖြစ်ဖြစ်ကိုသမီးလေးပဲဖြစ်ဖြစ်အမလေးမျက်နှာမြင်ပြီးပြောတာနဲ့ပျော်လိုက်တာအမလေးငါတော့လူဖြစ်ပြီကွာလူဖြစ်တာမဟုတ်ငါဒုက္ခရောက်ပြီကွာဖက်တိအသေးတဲ့ထိအဲ့ဒုက္ခလို့မထင်ဘူးလေခန္ဓာကိုအတဘောကိုအစာကလေးကရရှိထားတဲ့အတွက်ယောဂီပုဂ္ဂိုလ်ရဲ့ဝမ်းမြောင်ဝမ်းသာဖြစ်ရကာလကိုမှန်းတယ်ဘာထင်ပြီးမှတ်သွားကန်တာလဲဆိုတော့ငါအထင်ပြီးသွားဖမ်းတော့လေမွေကိုငါထင်တော့ကန်မိတာနဲ့ပျော်တာတဲ့ဘာထင်တော့ငါထင်တာ哦ဒီတိုင်းပဲသာသမီဇနီးမယားကိုလည်းပဲဒီတိုင်းပဲသူ့တွေ့တာနဲ့အော်ကံကောင်းတာပဲကွာဝမ်းသာစရာပဲဟေးအဲ့လိုပြောသလိုပေါ့နော်အဲ့ဒါမေးဖို့တယ်ဗျာ95 2002 2004 95 2002 2004မြုံဝါမှာမွေကောင်းကိုထုတ်ဆောင်ပြီးမွေရဲ့လေရဲ့သုံးဆင့်ကိုတွေးမြင်ခြင်းကဲ့သို့ယောဂီပုဂ္ဂိုလ်ဟာခန္ဓာပညာကိုဖောက်ခွဲပြီးသင်္ခါရတရားမှာလက္ခဏာ၃ပါးတင်ပြီးတော့ရှုမှတ်တာကိုမှန်းတဲ့အရေးလေး၃ခုရှိတာအရေး၃ခုရှိတာတွေ့တော့ဒါမွေပဲလို့သိတယ်လို့ပဲတဲ့ဒီခန္ဓာကိုမှနေသဒုက္ခအနတ္တလို့ထင်သွားတာတဲ့မွေမှန်းတည်တဲ့အတွက်ကြောင်ရောင်ထင်လန့်ခြင်းဖြစ်ပေါ်တယ်လို့ပဲယောဂီပုဂ္ဂိုလ်ရဲ့ဗျာဉာဏ်ကိုမှန်းတယ်ဗျာဉာဏ်ဆိုတာမွေမှန်းသိတာနဲ့ကြောက်တဲ့စိတ်ပေါ့နော်ပြီးတော့မွေဆိုးရဲ့အပြည့်ကိုဆင်ခြင်ခြင်းကဲ့သို့ယောဂီပုဂ္ဂိုလ်ရဲ့အာဒီနဝဉာဏ်ဖြစ်ပေါ်တာကိုမှတ်မွေကိုစောက်ကန်ပြီးထားတာကိုဆက်ဆုပ်ညှင်းငွေသလိုယောဂီပုဂ္ဂိုလ်ရဲ့နိဗ္ဗိဒဉာဏ်ဖြစ်ပေါ်တာကိုမှန်မွေကိုလွှတ်ပြစ်သလိုယောဂီပုဂ္ဂိုလ်ရဲ့မောစီတုကမြတ်ဉာဏ်ဖြစ်ပေါ်တာကိုမှန်တန်ဃာတဲ့ဟာမွေလွှင့်ပြတဲ့နိလန်းကိုဆောင်ရွက်သလိုယောဂီပုဂ္ဂိုလ်ကလည်းပဲပဋိသင်္ခာနုပဒနာဉာဏ်နဲ့သင်္ခါရတရားတွေမှာလက္ခဏာ၃ပါးတင်ပြီးမှတ်တာကိုမှတ်ပါတန်ဃာတဲ့ဟာမွေကိုဝေရန်လက်ပတ်လျက်မွေအားနေပြီးပြန်လှက်မကိုက်နှံ့အောင်ပြုပြီးမှသေချာစွာလွှတ်ပြသလိုယောဂီပုဂ္ဂိုလ်ကလက္ခဏာ၃ပါးတင်ပြီးတော့သင်္ခါရတရားတို့ကိုဝေရန်လက်ပတ်လျက်အားနဲ့ပြုကနေသာဒုက္ခသူပအတ္တအချင်းအများတစ်ခါထပ်ပြီးမပေါ်အောင်အနေစာဒုက္ခအနတ္တမှတ်ပြီးတော့မှန်ကန်သိအောင်ကြိုးစားတာတဲ့အဲ့ဒါအားလုံး၈ချက်ပေါ့နော်အဲ့ဒါမေးထားတယ်ခုနကပြောပြီးသားခုနပါပါတယ်ဒါကဒီဖြည်းဖြည်းနဲ့ဉာဏ်စဉ်မြင့်လာပြောအောင်ပါပေါ့နော်ပဋိသင်္ခါဉာဏ်ပြီးရင်သိမကြံတော့ဘူးဗျသောတာပန်ဖြစ်တော့မှာသောတာပန်ဆိုတာဒီတိုင်းအလကမဖြစ်ဘူးဆိုတာကိုပြသွားတာပဲကျင့်လို့ဖြစ်တာမဖြစ်တာနောက်ထပ်အောင်နားထောင်တာတောင်မှတော်ပြင်းစံကောင်းတာမတရားဖို့ရရောက်ဖို့တော်တော်လေးမလွယ်ဘူးဗျစဉ်းစားလို့မရဘူးအဲ့ဒါကိုနိဗ္ဗာန်လိုချင်ပါတယ်တဲ့အဲ့လိုလာတော့တဲ့ပုဂ္ဂိုလ်ရှိသေးတယ်နိဗ္ဗာန်ရောက်အောင်ကျင့်နိုင်ရလားမင်းဘာပြောမလဲမသိဘူးတချို့ပြောတယ်ချမ်းသာခြင်းပါတယ်တဲ့ဟုတ်ပြီချမ်းသာအောင်မင်းကြိုးစားမလားဘယ်လိုကြိုးစားမလဲခင်ဗျာမင်းသိနေသိသွားမှာနော်မင်းဒုက္ခရောက်နေရောက်သွားမှာနော်ဆိုနည်းနည်းစဉ်းစားလာတယ်ဟာချမ်းသာခြင်းလားမသိခြင်းဘူးလေအခုလည်းဒီတိုင်းပဲငါသောတာပန်ဖြစ်ပြီးတော့အပယ်မကြခြင်းဒါမှဒုက္ခတော့မခံခြင်းဘူးလေ no pain no gain
အနာမခံအသာမဆန်ရဘူးလေဘာဖြစ်လို့အချောင်လိုချမ်းတာလဲကိုယ်စိတ်ကိုပြန်ကြည့်ဦးလေပုထုဇဉ်တွေကတော့ထုံးစံပဲဗျအချောင်ရအချောင်လိုချင်တာဘယ်ကြည့်လို့ဆိုအထက်တမဲကိုရပြီးတော့လေနိဗ္ဗာန်ကိုအချောင်ရမှာဆိုအချောင်ယူမဲ့ပုံကိုလေချောင်နေတဲ့ပစ္စည်းကဘာမှတန်ဖို့မရှိဘူးခလောက်ဆန်တာလေမင်းကိုစမ်းကြည့်ပေါ့ချောင်နေတဲ့ပစ္စည်းကကားမှရှိတဲ့ဝက်ဦးမိုးလေးတို့ချောင်နေတော့မှောက်ပြီးသေးမှာဗျအချောင်မကြိုက်နဲ့နော်ကြက်ထားပဋိသင်္ပိတာမဲ့ပါဠိတော်မှာဟောတော်မူပုံအနိစ္စတော်မနတိကရောတော်နမိတ်တံပဋိသင်္ခာညာဏဥပ္ပဇ္ဇတိအနိစ္စတော်နှုံးသွင်းတဲ့ပုဂ္ဂိုလ်ဟာသင်္ခါရနမိတ်ကိုတစ်ဖန်သိပြီးတော့ဉာဏ်ဖြစ်ပေါ်လာတယ်ဒုက္ခလို့နှုံးသွင်းတဲ့ပုဂ္ဂိုလ်ဟာမပြတ်ဖြစ်တဲ့ဘဝအရင်ကိုတစ်ဖန်သိပြီးဉာဏ်ဖြစ်ပေါ်လာတယ်အနတ္တလို့နှုံးသွင်းတဲ့ပုဂ္ဂိုလ်ဟာသင်္ခါရနမိတ်ပဲဖြစ်ဖြစ်မပြတ်ဖြစ်တဲ့ဘဝကိုပဲဖြစ်ဖြစ်သိတယ်အဲ့ဆိုရင်ဥစဉ်ကြည့်အောင်61ကမိထားလို့နော်အနိစ္စလို့မှတ်တဲ့ပုဂ္ဂိုလ်ဟာနေဆလို့မထင်ဘူးအနိစ္စကမမြဲဘူးလေမမြဲဘူးလို့ရှုတဲ့ပုဂ္ဂိုလ်တယောက်ကသင်္ခါရသဘောတရားကိုမြဲတယ်လို့ကိုမမြင်ဘူးတဲ့ပြီးတော့ဒုက္ခလို့နှုံးတဲ့ပုဂ္ဂိုလ်ဟာတဲ့ဘဝကိုချမ်းသာလို့ကိုမထင်ဘူးတဲ့အနတ္တလို့နှုံးတဲ့ပုဂ္ဂိုလ်ကတော့သင်္ခါရပဲဖြစ်ဖြစ်ဘဝပဲဖြစ်ဖြစ်တဲ့အစိုးရတယ်လို့ကိုမထင်ဘူးတဲ့အဲ့ဒါ61ကမိထားတာနောက်ထပ်နမိတ်တံပဋိသင်္ခါပုတ်ဖွင့်အဲ့ဒါမလိုဘူးရှိကြလည်းမလိုဘူးဟောအဲ့ဒါဘုန်းကြီးတွေစာပေကျွမ်းကျင်အောင်ပြထားတဲ့စကား336သင်္ခါရုပက္ခဉာဏ်အမေပြတော်တော်နီးသွားပြီပဲမတရားဖို့တရားရတော့မှာဗျဒီကောတိကသုံးညတနုပဒနာယောဂီပုဂ္ဂိုလ်ဟာပဋိသင်္ခါနုပဒနာဉာဏ်နဲ့သင်္ခါရတရားမှန်တယ်မြတ်အတ္တမစေသုံးတယ်လို့သင်စီပြီးတခါအဲ့ဒီသင်္ခါရတရားတွေကိုပဲအတ္တမှဖြစ်ဖြစ်အတ္တနိယမှဖြစ်ဖြစ်စေသုံးတယ်ဆိုပြီးတော့အဖို့နှစ်ပါးနဲ့သက်ဆိုင်တဲ့စေသုံးခြင်းသဘောကိုသင်စီပြန်တယ်တခါမှတ်ပြန်တယ်တဲ့အဲ့လိုမှတ်တဲ့အတွက်အကျိုးကတော့ဒီလိုမျိုးဒီကောတိကသုံးညတနုပဒနာနဲ့သင်္ခါရတရားတွေကိုရှုမှတ်ခဲ့မယ်ဆိုရင်မိမိဆိုတဲ့အတ္တမိမိအသုံးဆောင်အချင်းရန်ဖြစ်တဲ့သူတစ်ပါးကိုပရပေါ့နော်အဲ့ဒါကိုပိစကဉာဏ်နုမာနဉာဏ်နဲ့ရှာဖွေစူးစမ်းပြီးမဲ့မတွေ့တော့ဘူးရှင်းပြောဆိုရင်ငါကိုငါလည်းမတွေ့ဘူးသူများလည်းမတွေ့ဘူးတရားကိုရှုမှတ်များလာတဲ့ပုဂ္ဂိုလ်တယောက်ကငါကိုရှာလို့မတွေ့တယ်လို့သူ့ကိုလည်းရှာလို့မတွေ့ဘူးတဲ့ဘာဖြစ်လို့ဆိုရင်ယုံနဲ့နံအဖြစ်နဲ့အပြဲတဲ့ဒါပေမဲ့လေတရားမမှန်ပဲနဲ့ဘဝရှင်သန်တဲ့ပုဂ္ဂိုလ်တွေကတော့ငါကိုကြည့်တာနဲ့တန်းမြင်တယ်သူ့ကိုကြည့်တာနဲ့တန်းမြင်တယ်အဲ့ဒါကြောင့်သူကပြောတယ်လေငါမျက်စိနဲ့တန်းမြင်တာပေါ့ငါနဲ့ဆက်ဆက်ကြားတာလေလောက်ငါမျက်စိနဲ့မြင်ရင်ငါအပြစ်ပြောမှာပေါ့ငါနဲ့ကြားရင်ငါအပြစ်ပြောမှာပေါ့ဟုတ်ပြီနော်မှတ်ချက်သင်္ခါရတရားအပေါင်းဟာခန္ဓာအိမ်ပိုင်ရှင်သာမီခန္ဓာအိမ်မှာအမြဲနေသူနိဝတိပြုလုပ်တတ်သူကာရကခံစားတတ်သူဝေရကစတဲ့အရာတွေခန္ဓာမှာမရှိဘူးတဲ့ပိုင်ရှင်လည်းမရှိဘူးနေတဲ့သူလည်းမရှိဘူးလှုပ်တဲ့သူလည်းမရှိဘူးခံစားတတ်သူလည်းမရှိဘူးအဲ့ဒါသိကျင်တဲ့ဆိုရင်ဦးဇင်းတို့ပရိစ္ဆေသမုပ္ပါကိုပြန်ပြီးကြည့်ရတယ်လှုပ်သူမရှိဘူးဘာပဲရှိရသင်္ခါရပဲရှိတယ်ခံစားလို့မရှိဘူးဘာပဲရှိရလဲဝေဒနာပဲရှိတယ်လှုပ်သူမရှိဘူးဘာပဲရှိရလဲကမ္မဘဝပဲရှိရလဲကိုလှုပ်တာမဟုတ်ဘူးအဲ့ဒါငါလှုပ်တာမဟုတ်ပါဘူးဆိုတော့သင်္ခါရလှုပ်တာပါကမ္မဘဝလှုပ်တာပါသွားမလုံးနဲ့နော်အတိညာရတာငါလှုပ်တာမဟုတ်ဘူးပြောတာအပြစ်ကိုရှောင်ဖို့အတွက်ငါလှုပ်တာမဟုတ်တော့ပြောခိုင်းတာမဟုတ်ဘူးတကြွရှိသေးတယ်မဟုတ်တာလုပ်ပြီးတော့ကျွန်တော်လှုပ်တာမဟုတ်ပါဘူးသူလှုပ်တာပါအဲ့လိုလုပ်လို့မရဘူးလေဟုတ်ပြီနော်ဒီလိုမျိုးအတ္တရဲ့အစိတ်ပိုင်းအစွမ်းတတည်းမဟုတ်တဲ့အတွက်အတ္တနိယလည်းမဟုတ်ဘူးတဲ့ဒါကြောင့်မို့သင်္ခါရတရားမှန်တယ်အတ္တအတ္တနိယဆိုတဲ့အဖို့နှစ်ပါးမှာကင်းစိတ်တယ်ငါလည်းမဟုတ်သူလည်းမဟုတ်ငါထက်မှလည်းဘာမှမရှိသူထက်မှလည်းဘာမှမရှိဘူးတဲ့ဒီသဘောကိုဝိပဿနာဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့အထက်ထက်ရှုနေတာကိုပဲဒီကောတိကတုံညာတနုပဒနာလို့ခေါ်ပါတယ်မပူပါနဲ့နော်တခါကျရင်ဒါကြီးငါရနိုင်ပါမလားထင်လဲထင်ပါပေါ့နော်ရနိုင်ပါမလားဆိုတာကိုမတွေးခင်လောက်ကြည့်လိုက်ဉာဏ်စဉ်မှာဥစဉ်တော့သမထနာဉာဏ်စတာ哦သမထနာဉာဏ်မပြောနဲ့哦ယုံနံလည်းကိုယ်ကမကွယ်သေးအကြောင်းကျိုးလည်းမသိသေးပဲနေဗျာအခုသင်္ခါရုပ္ပခဉာဏ်ရဲ့သဘောကိုသိဖို့ဆိုလွယ်မှမလွယ်တာမူလတန်းမူကြိုတက်နေတဲ့ကျောင်းသားတယောက်7တန်းတဲ့အကိုကြီးနဲ့သွားတဲ့ခါမှာအကိုကြီး7တန်းခက်လားခက်တယ်ဆိုဒါဆိုရင်ကျွန်တော်တို့အောင်မထင်ပါဘူးဗျာသွားပြောသလိုပေါ့
မူကျိုးနေတော့အောင်မှမတင်ပြောလို့မရဘူးလေတဖြည်းဖြည်းတန်းချင်းအောင်လာတဲ့အခါမှာနောက်ဆုံး9တန်းအောင်ပြီး10တန်းရောက်လာရင်တော့10တန်းကိုဖြစ်နိုင်မှာပဲပေါ့အဲ့ဒါကြောင့်မနိုင်ဘူးဆိုတဲ့အတွေ့ကိုတွေးပြီးတော့သန္တရာကိုမလျှောက်ရဘူးလုံးနိုင်တယ်ဆိုတဲ့အတွေ့ကိုတွေးပြီးတော့ကြိုးစားကြည့်ရတယ်စတုကောတိကတောညတနုပဒနာနာဟံကွာစနိအတ္တကောင်ဆိုတဲ့ငါဘယ်မှမရှိဘူးတဲ့ခန္ဓာမှာရှာကြည့်လိုက်တဲ့အတ္တဆိုတာလုံးဝရှာလို့မတွေ့ဘူးတဲ့ဥပမာပြောရရင်ငါပေါ့နော်အတ္တကောင်ဆိုတဲ့ငါဟာတစုံတစ်ခုသောနေရာမှာပဲဖြစ်ဖြစ်ဥပ္ပတိပင်ဆိုတဲ့အရာမှာပဲဖြစ်ဖြစ်အဇတ္တခန္ဓာ၅ပါးဗိဒ္ဓခန္ဓာ၅ပါးဆိုတဲ့တစုံတစ်ခုသောနေရာမှာပဲဖြစ်ဖြစ်မရှိဘူးတဲ့ကိုယ်ခန္ဓာမှာငါ့ကိုရှာငါမတွေ့ဘူးမိလနာမင်းကြီးကနေပြီးတော့ရှင်နာဂတိနာမေးတယ်ရှင်ဗျာနာဂတိနာဆိုတာရှိပါသလားတဲ့ရှိတယ်တခါကြီးအဲ့ဆိုရှင်ဗျာနာဂတိနာဆိုတာလက်ကိုပြောတာလားဟာတခါကြီးလက်ကိုနာဂတိနာမခေါ်ပါဘူးဒါဆိုခြေတော့ပြောတာလားခြေတော့လည်းမဟုတ်ပါဘူးဟာရှင်ဗျာဘာလို့နာဂတိနာခေါ်တာလဲအဲ့လိုမျိုးစောရကတဲ့ချိန်မှာဘယင်ကိုမိကုံးပြန်ထုတ်တယ်တချို့မိကုံးတွေကိုလေဟိုတန်းမဖြေပဲနဲ့သူ့ကိုပြန်မေးကြည့်ရတယ်တချို့ကသီးနဲ့ခဏတိုက်တဲ့လူတွေရှိတတ်တယ်အဲ့ဆိုကိုကဖြေပြလို့မရဘူးဖြေပြလိုက်ရင်ကိုပြန်လာရှာမှာလေအဲ့ဒါမျိုးဆိုရင်သူ့ကိုပြန်မေးရတယ် counter attack ပေါ့လေပြန်တိုက်တာအဲ့ဆိုရင်နေစမ်းပါအောင်လေဘယင်ကိုလည်းမေးပြရစီအောင်လေမေးပါဖေတခါကြီးဘာနဲ့လာတော့တပည့်တော်ကယထာနဲ့လာတာပေါ့ဖေဟာလားယထာဆိုဘာပြောတာလဲမှန်ပါဗျာယထာဆိုတာကမြင်းတတ်ထားတာပြီးတော့သစ္စာရင်လောက်ထားတာဒါဆိုရင်အလံကိုယထာခေါ်တာလားမြင်းကိုယထာခေါ်တာလားဘင်းကိုယထာခေါ်တာလားအိမ်ကိုယထာခေါ်တာလားဆိုရှင်မြရဲ့ကြမ်းဖန်ဘာကိုမှယထာခေါ်တာမဟုတ်ပါဘူးဗျာတဲ့မှန်ရလွယ်အောင်သာအဲ့ဒါအာလုံးစုပေါင်းထားတာကိုယထာတို့ခေါ်ပါတယ်ဗျာဒီလိုပဲတဲ့နာဂတိနာဆိုတာလေမှန်ရလွယ်အောင်သာပြောထားတာတဲ့လက်ခြေကောင်းခါကိုနာဂတိနာခေါ်တာမဟုတ်ဘူးတဲ့အဲ့ဒါကြည့်သွားပြီအဇဒကိုယ့်ရဲ့ခန္ဓာမှာဖြစ်ဗေဒသူများရဲ့ခန္ဓာမှာဖြစ်ငါဆိုတာကြက်တဲ့နေမှာတော့ရှာလို့တွေ့မှာမဟုတ်ဘူးတဲ့ပြီးတော့ကတ္တစီကိစ္စနာတတ်တဲ့မေတစံတယောက်ဤမြအကြောင်းကြောင့်ပဲအဖြစ်၌မရှိမိမိကိုယ်သူတို့ဘာရဲ့ညီအကိုလို့မှတ်ထင်ပြီးညီအရာအကိုရမှာဖြစ်မိတ်ဆွေတငယ်ချင်းလို့မှတ်ထင်ပြီးမိတ်ဆွေတငယ်ချင်းအရာမှာပဲဖြစ်အသုံးအဆောင်အရာလို့မှတ်ထင်ပြီးအသုံးဆောင်နေရာမှာဖြစ်သူတို့ဘာရဲ့အကြောင်းကြောင့်ပဲဖြစ်ဆောင်ထားသင့်တာကိုမမြင်ဘူးတဲ့ဒီလိုမျိုးမိမိအတ္တရဲ့သူတို့ဘာအတ္တနိယနဲ့ဆက်ဆက်မှုမရှိပုံကိုဝိပဿနာဉာဏ်နဲ့ရှုမြင်ရမယ်တဲ့ရှင်းလို့ဆိုတော့ဘယ်သူနဲ့မှပတ်သက်မှုမရှိဘူးလေညီကညီပဲကိုကကိုပဲဒါပေမဲ့ဥစ္စာတော့တန်ရုံးစင်နဲ့ပေါ့နော်ဒါငါညီဘယ်မှာလဲငါခန္ဓာထဲမှာတော့ငါမရှိဘဲနဲ့သူခန္ဓာထဲမှာငါဆိုတာရှိပါမလားဘာဖြစ်လို့ငါညီပြောတာလဲငါဆွေမျိုးငါတငယ်ချင်းငါအမေငါအဖေလို့ပြောတာလဲမရှိတာရှိလို့ပြောနေတာလေဒါပေမဲ့တကယ်တရားသိလာပြီဆိုရင်ဝိပဿနာနဲ့ဉာဏ်နဲ့မြင်တဲ့အခါမှာပေါ့နော်အကူဆိုတာလည်းမရှိတော့အမေဆိုတာလည်းမရှိတော့ဟာရှင်ဗျအမေဆိုတာမရှိဘူးဆိုရင်အဖေဆိုတာမရှိဘူးဆိုရင်ကျေးဇူးဆိုတာမဆက်ဘူးလားကျေးဇူးကဆက်ရမှာလေကျေးဇူးဆိုပရမတ်တရားပညာနဲ့ပရမတ်ကိုလိုတယ်ပရမတ်တရားဆိုတာကုသိုလ်လည်းပရမတ်ပဲအကုသိုလ်လည်းပရမတ်ပဲရောလည်းပရမတ်ပဲနိဗ္ဗာန်လည်းပရမတ်ပဲမိဘတွေကနေပြီးတော့ကုသိုလ်လုပ်တတ်အောင်သင်ပေးခဲ့ရင်အဲ့ဒါကုသိုလ်လုပ်တတ်အောင်သင်ပေးခဲ့တဲ့အတွက်ကုသိုလ်နဲ့ပတ်သက်တဲ့ဂုဏ်ရှိတာတချို့မိဘတွေကဗျာသားသမီးကိုလေမောကောက်ကရှောက်သင်ထားတာရှိတယ်အဲ့ဒါဆိုသူကအကုသိုလ်ဂုဏ်ရှိတယ်အဲ့ဒါဂုဏ်ကပရမတ်ပဲကြည့်လိုက်တဲ့ငါမေဖေကမကောင်းတာမလုပ်ဖို့သင်ပေးတယ်ကောင်းတာလုပ်ဖို့သင်ပေးတယ်အဲ့ဒီသင်ပေးခဲ့တဲ့ဂုဏ်ပဲကြည့်ရမှာသင်ပေးနေတဲ့လူကြီးကိုမကြည့်ရဘူးသင်ပေးတဲ့ဂုဏ်ကဘယ်တော့မှမသေးဘူးလေသင်နေတဲ့လူကတော့သေမှာအဲကြောင့်အမေဆိုတာရှိခဲ့ဖူးပါတယ်အဖေဆိုတာရှိခဲ့ဖူးပါတယ်လူကြားထဲမှာခေါ်စရာမရှိမှဆိုလို့ခေါ်စရာလေးရအောင်ပေးထားတာကိုများကြွားလို့လည်းမပြီးနဲ့ဒါငါအမေပေါ့ဒါငါအဖေပေါ့သိပါတယ်သူ့မိမှန်သူ့ဖေမှန်ဘာဖြစ်လို့ထက်ကြွားနေရတာလဲပြီးတော့နာသမမကွာစနိသူတော်ဘာဆိုတဲ့အတ္တကောင်ကဘယ်မှရှာလို့မတွေ့ပါဘူးတဲ့
သူများဆိုတဲ့အတ္တကောင်ဟာတစုံတစ်ခုသောနေရာမှာပဲဖြစ်ဖြစ်ဥပတိပင်ဆိုတဲ့နေရာမှာဖြစ်ဖြစ်အစ္ဆတခန္ဓာဗေဒခန္ဓာဆိုတဲ့နေရာမှာပဲဖြစ်ဖြစ်ရှာလို့မတွေ့နိုင်ပါဘူးသူများဆိုတာအပြင်ကပြောတာအမေဆိုတာမရှိဘူးဖေဆိုတာမရှိဘူးကြက်တင်မှာရှာလို့မတွေ့ဘူးဘာနဲ့ဘာပဲတွေ့မှာဆိုရုပ်နဲ့နာမည်တွေ့မယ်ပြီးတော့ဘာဝရုပ်တွေ့မယ်အဋ္ဌိဘာဝပုံဘာဝဒါပဲတွေ့တာလေအမေဆိုတဲ့ပုံကိုဘာနာမည်တတ်တာဆိုရင်အမျိုးသမီးပြောတာပဲလေအဖေဆိုအမျိုးသားပဲလေလောကမှာအမျိုးသမီးနဲ့မျိုးသားပဲရှိတာကြီးကိုအဲ့ဒါအဋ္ဌိဘာဝပုံဘာဝဒါရုပ်ရဲ့သဘာဝပဲလေမမကိတမင်စီကိဉ္စနာတတိထိုသူတစ်ပါးသည်ငါဤတစုံတစ်ခုသောအကြောင်းကြောင့်များအကြောင်းကြောင့်ဘွယ်အဖြစ်နဲ့မရှိတဲ့သူတစ်ပါးကိုမိမိရဲ့ညီအကိုမှတ်တင်ပြီးညီအရာကိုရမှာဖြစ်မိတ်ဆွေတကယ်ချင်းမှတ်တင်ပြီးမိတ်ဆွေအရာတကယ်ချင်းအရာမှာဖြစ်အသုံးဆောင်မှတ်တင်ပြီးအသုံးဆောင်နေရာမှာဖြစ်မိမိရဲ့အကြောင်းကြောင့်ဘွယ်အဖြစ်ဆောင်ထားတင်တာကိုမမြင်ဘူးတဲ့ကိုယ့်ရဲ့သောကကိုဖြစ်ပေးနိုင်မယ်လို့ဘယ်သူမှမရှိဘူးကိုယ်သောကကိုကိုယ်ပဲဖြစ်ရမှာပြောမှာပေါ့ရှင်များဟောတဲ့တရားလေးနားပြီးတော့ဒီတော့သောကပြောက်သွားတယ်မကြဘူးဗျာပြန်ပေါ်လာတာအဲ့သောကကိုဖြောက်ရတာမျိုးဘယ်သူမှဖြောက်ပြီးလို့မရဘူးရေဘာဖြစ်လို့သူများခန္ဓာမှလည်းမရှိနိုင်ဘူးလေကိုယ်ခန္ဓာမှလည်းမရှိဘူးလေအဲ့ကြောင့်သူများရဲ့သောကကိုယ့်ရဲ့ခန္ဓာမှမရှိနိုင်တယ်လို့ကိုယ့်ရဲ့သောကသူများမှခန္ဓာမရှိနိုင်ဘူးအဲ့ဒါလူရဲ့ကြံ့မတွေ့တယ်ငါဝမ်းနေတယ်လို့သူလည်းဝမ်းနေနေမှာပဲတဲ့ဟုတ်တာပေါ့ကိလေသာချင်းတူတယ်ဝမ်းနေမှာပေါ့ဒါပေမဲ့ငါဝမ်းနေတယ်လို့သူဝမ်းနေခြင်းမှာနဲမှာနော်ငါထက်လဲပို့မယ်ငါအောက်လဲရောရင်ရောမှာလေဒီလိုမျိုးယောဂီပုဂ္ဂိုလ်ဟာတစုံတစ်ခုသောနေရာကာလတရားထဲမှာမိမိရဲ့အတ္တမရှိဘူးမိမိအတ္တရဲ့သူတစ်ပါးအတ္တနိယနဲ့ဆက်ဆံမှုမရှိဘူးသူတစ်ပါးရဲ့အတ္တမရှိဘူးသူတစ်ပါးရဲ့အတ္တရဲ့မိမိအတ္တနိယနဲ့ဆက်ဆံမှုမရှိဘူးကိုတဲ့ဝိညာဉ်ဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ဖတ်ရှုနေရမယ်အနတ္တဆိုစိုးမရဘူးတကယ်လည်းမရှိဘူးသူ့သူဖြစ်နေတဲ့သဘောပဲဒီလိုထပ်ရှုပါတဲ့ဒီလိုမျိုးအဖို့လေးပါးနဲ့သက်ဆိုင်တဲ့စေသုံးခြင်းနဲ့ရှုမှတ်တာကိုပဲစတုကောတိကတုံညတနုပဒနာလို့ခေါ်ပါတယ်တဲ့တခါမှလည်းမကြားဘူးတခါမှလည်းမကျင့်ဘူးအခုမှကြားဘူးအခုမှကျင့်ဘူးတဲ့ဆိုဩဒီတရားတကယ်ရှိရလားမသိငါကျင့်ရပါမလားမသိတွေးတတ်တယ်မဟုတ်ဘူးပါနဲ့ဒီဉာဏ်ကိုသာရဒီလောက်ကိုလုံးနိုင်လိမ့်မယ်အမလီ9တန်း10တန်းသမားတွေကိုအစီရေးခိုင်းရင်လေသိခက်တာပဲအမလီဒီလောက်ငါတို့ကျင့်နေတဲ့အစစ်တော်မှာခက်နေသေးရင်10တန်းသမားတွေဖြစ်တဲ့အစစ်ဆိုတော်တော်ခက်မှာပဲဒါပေမဲ့10တန်းရောက်ရင်လွယ်သွားတာပဲဒီတဲ့ပို့လွယ်ရင်ဝေရပြီးရင်10တန်းရဲ့အစစ်ကိုအချိန်မျိုးရည်နိုင်တာပဲဒီတိုင်းပဲပုထုဇဉ်ဘဝနဲ့သောတာပန်ဖြစ်ကိုတွေးလိုက်တော့လေခက်လိုက်တာသောတာပန်ဘဝနဲ့ပုထုဇဉ်ဘဝကြည့်လိုက်တော့လွယ်လိုက်တာအဲကြောင့်အပေါ်ကနေကြည့်ပါအောက်နေမကြည့်ပါနဲ့သာအာကာရတုံညတနုပဒနာတဲ့အတ္တမှာစေသုံးတယ်အတ္တရဲ့ဥစ္စာဖြစ်မှာစေသုံးတယ်မြဲခြင်းနေစာမှာစေသုံးတယ်ခိုင်ခန့်ခြင်းဒုဝမှာစေသုံးတယ်ထာဝရတည်ရှိခြင်းတတ္တရာမှာစေသုံးတယ်မဖောက်ပြန်ခြင်းအဝိပိနာမဓမ္မမှာစေသုံးတယ်ဆိုလိုတာအတ္တမှာစေသုံးတယ်ငါသဘောမို့သူ့သဘောခန္ဓာသဘောသူ့သူဖြစ်နေတာအတ္တဥစ္စာဖြစ်မှာစေသုံးတယ်ဒါအတ္တပိုင်တာမဟုတ်ဘူးဓမ္မပိုင်တာပြီးတော့နေစာမြဲတာမဟုတ်ဘူးအာနေစာမမြဲတာဒုဝခိုင်ခန့်တာမဟုတ်အဒုဝအချိန်မဲ့ပြည့်စည်သွားနိုင်တာသတ္တရာအမြဲတမ်းတည်နေမှာမဟုတ်ဘူးအချိန်မရွေးပျောက်ပြတ်သွားနိုင်တယ်ရှိရမှာလားနေမြင်ညပြောင်းမနေ့ကတောင်စကားပြောနေသေးတယ်ဒီနေ့ကျတော့သေပြီတယ်ပြီးတော့မဖောက်ပြန်ခြင်းသဘောမှာစေသုံးတယ်ဆိုဒီဘက်ကတော့ဖောက်ပြန်တတ်တယ်ပေါ့ပြောင်းလဲတတ်တယ်နားတတ်တယ်ကျင်တတ်တယ်ကက်တတ်တယ်နားတာကျင်တာကက်တာပြောင်းရင်ကောင်းတတ်တယ်ကောင်းတာပြောင်းရင်ကိုက်မယ်နားမယ်ပေါ့လေအဲ့ဒါပြောတာပြီးတော့အထအာကာရခုနကဆအာကာရ6မျိုးအခုအထအာကာရ10မျိုးတရားရှုမှန်းလေးကတော့ပေါ်လုံးလို့ကိုဝါသာမရတာလားမသိတာလားတီးတီးနဲ့မသိကြအောင်ဆောင်တာလားတီးတီးနဲ့မသိကြအောင်ဆောင်တာတော့ဆိုးတာအခုစင်မလီတရားရဖို့လွယ်ပါဘူးထူပါဘူးလေအပယ်မောင်တောင်းနေကြစို့အပယ်မောင်နေဘာမှလုပ်ဆက်မလို့ထင်တာမလီအိမ်မနေရင်ထမင်းနဲ့မှန်အောင်စားဖို့မသိကြဘူးတဲ့ထောင်ထဲမှာနေထမင်းနဲ့မှန်အောင်စားရလိမ့်မယ်တဲ့သွားနေကြည့်လိုက်လူတွေကအိမ်မှာရှိတဲ့ထမင်းဟင်းကိုတန်ဖိုးမထားဘူးလေရှိတာနဲ့စားတောင်လုပ်ရတယ်ထောင်ထဲမှာနေတာမလွယ်ဘူးသွားကြည့်ပါထောင်ထဲမှာပြီးတော့မှသင်တဲ့3ရက်သွားပြီးလန့်သွားတာထောင်ဆိုတာလုံးဝကြားတဲ့နေရာမဟုတ်ဘူးသူတို့စားတဲ့ခွဲသွားကြည့်လိုက်တန်ဖိုးရှိတဲ့ခွဲတစ်ခွဲမှမရှိဘူးထိတာနဲ့ကွဲမဲ့ဟာကြီးပဲ
ဘာဖြစ်လို့လဲရန်ဖြစ်ထိုးမိမှာဆိုလို့စားတဲ့စားမလီဦးဇင်းတို့ပြီးတော့မှတင်တဲ့3ရက်ကိုလေသူတို့နှစ်30လောက်ကျင်းပစီခြင်းမှာဘာဖြစ်လို့လဲဆိုတော့လှူရှင်တအားပေါ်တာလေထောင်ထဲမှာရှိတဲ့လူတွေကိုလေဝတ်သားကြီးဆိုတုံကြီးတွေဝတ်သားမစားတဲ့လူဆိုရင်ဦးဇင်းတို့ကကြက်ဥ9လုံးပေးတယ်ကြက်ဥပြုံ9လုံးအဲ့ဒါမှဝါမှာပေါ့ဗျလှူရှင်လည်းလှူပါတယ်လှူရှာပါထောင်ထဲသွားပြီးတော့အမှတင်တဲ့လည်းပေးဘူးတယ်ဆွန်လည်းလှူဘူးတယ်တခါတွေကပဲကိုလှူတာမဟုတ်ပါဘူးကိုကလည်းတခါပြန်လှူတာပါဒါပေမဲ့သူတို့မေကြီးပျော်လားလို့ရှင်းမြောင်းတဲ့ကဘာဒုက္ခရောက်တဲ့ခန္ဓာနဲ့နေရတာဘယ်သူမှမပြောဘူးဒါပေမဲ့အဲ့ဒီမဝင်ခင်အမလေးထမင်းနဲ့မှန်စားတာထောင်ရှိတယ်ဆိုပဲပြင်ထားကြပေါ့နော်အဲ့ဒါကြောင့်ပင်မခံပြီးတရားလေးချင်းကြည့်လိုက်ပါဗျတက်တာတဲ့ဘဝရပါလိမ့်မယ်ပင်မခံပဲနဲ့တော့တက်တာတဲ့ဘဝမတန်းတာပါနဲ့ဒုက္ခရောက်တဲ့ဆိုကိုပဲကူးမှကြောက်တဲ့ဆိုခန္ဓာရှိလို့ကူးမှကြောက်တာပေါ့ခန္ဓာမရှိလို့တော့အမလေးကိုပဲမကလို့မာဘေးပဲပြည့်ဒေါ်ဘေးပဲပြည့်ဥဘေးပဲပြည့်ကြိုက်တဲ့ဘေးလားဘာမှဖြစ်ဘူးအခုကိုဘေးတောင်ကြောက်နေရတာလေအထအာဂါရရှင်နီဟုတ်ပြီနော်ခုနက6နီအခုက8နီတိမြဲသောအနှစ်ဆိုတဲ့နေစာအနှစ်သာရအဖြစ်အနှစ်မဟုတ်ဘူးတဲ့အဲ့ဆိုအနှစ်မရှိဘူးပေါ့ကိုထင်တာကလေအနှစ်ရှိတယ်ထင်တာလူတွေကိုချစ်ချခင်ကြဘာကြည့်ပြီးချစ်ချခင်ကြလဲမသိဘူးတခုတော့ရှိတာပေါ့နော်ဖះကိုကြီးညိုတဲ့ပုံကိုယ်တွေဘာဖြစ်လို့ကြီးညိုတာလဲဆိုဖះကိုမှီပြီးကုသိုလ်လုပ်ခွင့်ရလို့ဖះခန္ဓာကြည့်နေရလို့မဟုတ်ဘူးဖះခန္ဓာကြည့်ရင်လေဖះမချီးမွမ်းဘူးခင်ဗျဘကလေးမတည့်ကိုနှင်းအောင်ထုတ်ပြတာအဲ့ဒါများရှိလို့ကောင်ဖះမဖွင့်သေးဘူးလားလာလုံနေသေးအိမ်မှာရှိတဲ့ဖះကြော်တော့မှုတဲ့နေပြီရှိလို့ကောင်ဖះကြော်ဖူးခြင်းတယ်ဘာတက်ရှုပ်မှာတော့ဟောကြည့်တဲ့ရှိလို့ကောင်ဖះမှာအခုကြည့်ဖះနာမှာကပ်ပြီးတတ်တာလွန်နေတာကိုတတ်တာလောက်နေတော့တက်မလားနဲ့တောက်ချခံရမှာသာသနာမှာအဲ့တပားပဲရှိခဲ့ဘူးတယ်ဗျတယောက်ဆိုတယောက်ပဲရှိတယ်သရလွန်လို့သရတရားပျက်စီးအောင်ပြောရတာနာကျင်အောင်တနည်းပြောရင်သတ်သေးအောင်ပြောရတာဒါပေမဲ့အခုခေတ်မှာအဲ့ယောဂီသွားမပြောနဲ့နော်အစားတယ်မှာသူကတတ်သိချင်းနေတာဘာဖြစ်လို့တရားထိုင်ခိုင်းမှာဆိုလို့ဒီမှာတရားထိုင်ခိုင်းမှာဒီကတတ်သိလဲမှာလားအဲ့မျိုးသရတရားကောင်းလုံးတာလေကောင်းလိုက်တာတဲ့ဗျအိတ်ဖို့ကြောင်းမြန်ကြီးပဲတရားထိုင်ဖို့မဟုတ်ဘူးအခုဘက်ကလေးမထေသိချမ်းသာတာပဲတရားလေးနားလိုက်တဲ့အခါမှာတရားကြိုက်တာမဟုတ်ဘူးဗျာဖះကိုကြိုက်တာကြိုက်တယ်ဆိုစကားလုံးပြောရင်လူရဲ့ကြိုက်ချင်မှကြိုက်မှာ love and or like ဆိုတာတဲ့ love သူစဉ်းစားတယ်အိမ်ပြန်ပြီးတော့လေငါဖះမျက်နှာလေးကြည့်နေတာငါအိမ်မနေကြည့်ရမှာမဟုတ်ဘူးအဲ့လိုမျက်နှာလေးကြည့်ရတာကစားတာတဲ့ပျော်စရာကောင်းတယ်အဲ့ဆိုမထူပါဘူးအနည်းပဲရှိတယ်လေဘုန်းကြီးဟိုသွားတာအိတ်တဲ့ချိန်ရယ်ရေချိုးတဲ့ချိန်ရယ်ဆွမ်းခံထွက်တဲ့ချိန်ရယ်ဆွမ်းစားတဲ့ချိန်ရယ်ပြီးတော့ try နဲ့သွားတဲ့ချိန်ရယ်ပဲဖျားနာမှမရှိတာကျန်တဲ့ချိန်အားလုံးကဖျားနာမှရှိတယ်ဖျားမျက်နှာလေးကြည့်ပြီးတော့ကျဉ်းနေတာလေသူကတာရအနှစ်တာရရှိတယ်ထင်တာကိုအဲ့ဒါနဲ့ဖျားလည်းစောင်းတာဗျာချက်ချင်းတော့မပြောပါဘူးပါမီပြည့်တဲ့နေ့ကိုစောင်းတာမနေ့ဖန်ဝါဆိုတော့မယ်ဆိုတဲ့နေ့ကိုရောက်မှဖျားလေအဲ့ဒီဝက်ကလေးမင်းတရားမကျင်နဲ့ငါကြည့်နေဘာထုမှာတော့မင်းလည်းပုတ်ကောင်ငါလည်းပုတ်ကောင်အပုတ်ပုတ်ချင်းတိလို့ကြည့်လို့ဘာအနှစ်သာရရှိမှလဲကွာမင်းကွာအချိုးမပြေးလိုက်တာငါကြည့်နေလို့မင်းဘာထူးမှမို့လို့လဲမင်းငါเจ้าမှမနေနဲ့မင်းထွက်သွားတော့အဲ့ဒါတရားပြောင်းလို့ရတာလေအဲ့ဒါ तू စဉ်းစားတယ်ဩငါစိစဉ်ဥစ္စာကိုစွန့်ပြီးတော့ဖះမျက်နှာလေးကြည့်နေလို့ဝင်လာတာအခုဖះမျက်နှာမှာမကြည့်ရရင်တော့မထူပါဘူးလေဆိုတော့ငါကောင်ကတတ်သိမယ်တဲ့အတူသွားမယူနဲ့နော်အမလီစစ်စစ်လုံးမဲ့ပုံကရန်တာဖြစ်တယ်ဆိုတော့သွားလုံနေအောင်ပါရမယ်ဖြစ်မယ်အပိုင်းမဲ့မပြတ်ကန်ကောင်းတရာတရားရော့သွားတာတရာတရားတားမြင့်မနေလို့တရာလွန်နေတာတရာလွန်ရင်တတိယမကတ်ဘူးအဲ့ဒါကြောင့်ဘုရားသတိကတ်အောင်ပညာပေါ်အောင်ဆိုတော့သူ့ကိုနှိပ်ကွက်လိုက်တာအဲ့ဒါနဲ့လေဒုပါဘူးလောကမှာနေလို့တော့မထူးဘူးတောင်မောနဲ့ခုံချတတ်သေးရတယ်အဲ့ချိန်မှာဘုရားတရားဟောတာမြန်လိုက်တာတောင်းမကြဘူးရဟန္တာဖြစ်ပြန်တက်သွားတာကိုကတော့အဝေစီတွေကြာသွားမှာရမှာမဟုတ်ဘူးသွားတော့မခုံချနဲ့ချော်ချက်ပြီးအဲ့ကြောင့်အနှစ်သာရမရှိတဲ့ခန္ဓာကိုအနှစ်သာရရှိတယ်လို့ထင်တာအမှားကြီးပဲဉာဏ်တို့တဲ့တွေ့တာတဲ့ကျင့်တာလို့ဘာပြောတာလဲဒီခန္ဓာပြောတာလား
တော့မဟုတ်သူ့ရဲ့ကိုချင်းတရားပြောတာလားကိုချင်းတရားပြောကိုယ်တိုင်ကျင့်တယ်အောင်လုပ်လေခန္ဓာမြန်လို့တဲ့ဆိုတော့သိရင်အိမ်မှာတိတ်ထားလိုက်လေအဲကြောင့်ခန္ဓာကိုအနှစ်သာရမရှိဘူးဒါကြောင့်ရူပယောင်ဟာတဲ့မမြဲတဲ့အနှစ်မရှိဘူးတဲ့မမြဲတဲ့အရာပဲရှိတယ်ဒါကြောင့်အတာရပြီးတော့ခိုင်ခတ်တဲ့အနှစ်ဆိုတဲ့ဒူဟာအနှစ်သာရအဖြစ်မရှိဘူးတဲ့မခိုင်ခတ်ဘူးဒါကြောင့်နေမြင်ညပြောက်မြင်လာတဲ့ပြောက်မြင်လာတဲ့ပြောက်ခဏခဏပြောင်းနေရတာချမ်းသာသောနှစ်ဒုက္ခမရှိဘူးဒုက္ခပဲရှိတယ်အတ္တမရှိဘူးအနတ္တပဲရှိတယ်မြဲတဲ့နေဆမဟုတ်ဘူးအနိစ္စပဲရှိတယ်ခိုင်ခတ်တဲ့ဒုဟာမရှိဘူးအာဒုဟာပဲရှိတယ်အမြဲတည်ခြင်းတတ္တရမရှိဘူးပြီးတော့မဖောက်မပြန်ခြင်းအဖြစ်အနှစ်မရှိဘူးတဲ့ဖောက်ပြန်နေလို့အဲ့လိုမှတ်ပါတဲ့အမလေးဗျာတရားမှတ်နေရတော့ပေါ်လုံးလို့နော်ပြီးတော့ဒါသအာကာရ10မျိုးယုတ်တရားကိုရိတ္တတော်အနှင်းကင်းသောတရားတုဆတော်ချိနိသောတရားတုံညတော်စိတ်တော်သောတရားအနတ္တတော်အတ္တမဟုတ်တဲ့တရားအနိတ္တရတော်အစိုးမရတဲ့တရားအာကာမကာရိယတော်အလိုရှိတိုင်းမရနိုင်တဲ့တရားအလဘနိယတော်တောင်းတနဲ့မရနိုင်တဲ့တရားအဝတ္တဝတ္တကတော်အလိုတိုင်းမဖြစ်တဲ့တရားပရတော်ဒစိမ့်နဲ့တူတဲ့တရားဝိဝိဒတော်ကင်းစေတဲ့တရားစာသင်နေလို့ဒါဗျသိခံပြီးတော့ရေးတာမှာဒီလိုသာဟောရင်ဘယ်သူမှတရားထိုင်မှမထင်ဘူးဗျဒီဖုန်းကြီးဘာသိနေမသိငါတို့ဝင်ဖို့တဲ့ရေးတာဒါမျိုးမဟုတ်ပါဘူးဘာနည်းတွေသင်မှန်းလည်းမသိပါဘူးဘာမှန်းလည်းမသိပါဘူးလုံးပါဗျအဲ့ဒါကြောင့်လေဖရာရဲ့တရားကိုနာနိုင်စွမ်းရှိတဲ့အရိယတွေကိုလည်းပဲသိကြည်ညိုစရာကောင်းတာပဲကိုမလုံးနိုင်ဘူးအခုဒီဒါလေးကိုဒါတော်တော်ပြင်းစရာကောင်းနေပြီနားတဲ့သူတော့မသိဘူးပြောတဲ့သူတော့မှသူတို့ကြည့်ပြီးတော့အော်ဟုတ်မှာပဲလို့နေပဲမရောက်ချင်ဘူးထွက်ပြေးခြင်းစိတ်ပေါက်နေတာကိုအဲ့ဒါကြောင့်လေဘာသွားတွေးမိလဲဆိုရင်ဒီလိုမျိုးထွက်ပြေးခြင်းတဲ့သူတယောက်ကိုကြောက်တုံးလို့ကြောက်ဆောင်လို့ခံခံခက်ခက်နေပြီးနာကျင်စိတ်ပေါက်အောင်ဟော့တတ်တဲ့ဘုရားကိုလည်းချီးကျူးတယ်ပြင်းစရာကောင်းတော့တဲ့တရားကိုလေစိတ်ဝင်စားနာနေတဲ့အရိယကိုလည်းပဲချီးကျူးတယ်ကိုကတော့ပြောကိုလို့မဟုတ်ဘူးကိုနဲ့ဘာမှမဆိုင်တယ်လို့ပဲအဲကြောင့်လူတွေပြောတယ်စားသင်စရာမလိုပါဘူးကွာဘာဖြစ်လို့ပြင်းလို့အဟုတ်ကိုဒီမှာကြည့်တရားကျင့်လေးတွေကိုပေးနေတာသူတို့ကစိတ်ထဲမှာလေထိုင်လိုက်ပြီးတော့မျက်စိလေးမှိတ်ပြီးငတ်နေတာကိုတရားလို့ထင်တာလေဘယ်လိုတော့ရမှာတော့တတိအားကောင်းတဲ့ပုဂ္ဂိုလ်တယောက်ကမှတ်စရာအများရှိတယ်တဲ့အဲ့ဒါကိုလေတရားထိုင်တဲ့အခါမှာတမာတိရတယ်ပေါ့လေသူတို့ပြောတာပါဒါပေမဲ့မှတ်စရာမရှိတော့ဘူးတဲ့ဘာဖြစ်လို့မရှိရမှာအခုပေါ်လုံးလို့မှတ်စရာကြီးသူတခုတည်းမှတ်ထားလေလောက်စရာမရှိတော့ဘူးတဲ့သမီးပကံဆေးလိုက်ပကံဆေးလို့ပြီးတော့လေတမီးစီလဲရမှာလေဘေးစင်ဆေးရမှာလေအဲ့ဒါကိုသူကမသိဘူးအမေပကံဆေးလို့ပြီးသွားပြီလောက်စရာမရှိဘူးထင်တာလောက်စရာပေါ်လုံးလို့အဲ့ဒါကိုမလောက်ခင်တည်းကနေအမေကပြောတယ်သမီးပကံနဲ့ဆေးရမယ်ပကံမှောက်ရမယ်ကြားတဲ့ရေလည်းတောက်ရမယ်ပြီးတော့ဘေးစင်နဲ့ဆေးရမယ်ပြောအမေကများလိုက်တော့ပြီမလောက်တော့ဘူးအဲ့မျိုးတခုတည်းခိုင်းတော့လေလောက်စရာမရှိဘူးတဲ့လောက်စရာအများကြီးတန်းစီပြောတော့လေများလိုက်တာမလောက်ဘူးတဲ့အိမ်ဘောကန်ချဖို့ရှိတာအခုလည်းဒီတိုင်းပဲတန်တရာနေကန်ချအဝီစီမှာသွားနေလေဘာမှလောက်စရာမလို့အဝီစီမှာရှင်မြတ်သိလို့လားပေါ့မရောက်ဖို့ပဲရှိမလဲရောက်ဖို့တာပေါ့ဖះလောက်တော့ရောက်ဖို့သေးတာကြီးလောက်စရာမလို့ဘူးဘာဖြစ်လို့လဲလောက်ချင်တာမရဘူးခံရလို့ရိုက်တာထူတာနှက်တာဒုက္ခပေးတာခံရလို့အဲ့ဒီချင်းကြမှာကျွန်တော်တို့တရားချင်းပြစေလာမလို့နဲ့မရတော့ဒုသနာတော့လည်းဒီတိုင်းပဲသောဆိုတဲ့စကားလုံးလေဒုသနာသောဆိုတာဒုတဲ့ဒုက္ခကြီးမလိုက်တာသာတဲ့နှစ်6000ချာသွားပြီတဲ့နလွန်လန်းတော့မမြင်ပါဘူးကိုယ်တဲ့သောတကယ်လို့လောက်ခဲမဲ့ဆိုရင်တဲ့လူစရက်ကိုဘတ်တော်မှမကျူးလွန်ပါဘူးတဲ့ဘယ်တဲ့အော်လဲမေးအိုးတဲ့အော်တာလူဘဝမှာတည်းကဒီသိစိတ်ရှိခဲ့ရင်စင်ပြေသားအဲ့ဒါကတ္တဗဘုရားနဲ့တွေ့ခဲ့တဲ့လူတွေပဲအမလေးအဲ့ဒါမြတ်ဗုဒ္ဓဘာသာလေးပါနေမဆိုင်ဘူးဘုရားနဲ့ကတ်နေလဲအဝေးစင်မကြောက်မထင်နဲ့ဘုရားနဲ့ကတ်လွန်းလို့ဒေဝရတ်လေကတ်လွန်းလို့ခံနေတာဘုရားနဲ့ကတ်တာမှန်တယ်ဒါပေမဲ့ကိုယ်မှတရားမကတ်ရင်ကြားဖို့ပြင်တာဟုတ်ပြီနော်အမလေးအမျိုးမျိုးမြောက်လို့မြောက်6လုံး6နဲ့လောက်ရတာဟေးပြင်းသွားမှာဆိုလို့နောက်ထပ်တရားတွေအများကြီးကြံသေးတယ်38ပါ39 40နှစ်တောင်မလေးမနေဘူးနော်မြင်မြင်ဖတ်တာပေါ့ဗျာကိုကျင့်မှလည်းမဟုတ်ဘူး
所以好过这路里，表来的都看照搬比，突突，一表呢，一时间表多少高嘛，喏，一没得嘛，没得嘛，这样边，多大大个啦，三年没没的。แต่ว่าမဟုတ်ဘူးအသက်မဟုတ်ဘူးလူမဟုတ်ဘူးလူလည်းမဟုတ်ဘူးမိမမဟုတ်ယောက်ျားမဟုတ်အတ္တမဟုတ်ဘူးအတ္တဥစ္စာမဟုတ်ဘူးငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးသူများမဟုတ်ဘူးသူများဥစ္စာမဟုတ်ဘူးအဲ့လိုမှတ်လို့ရမယ်တဲ့မျိုးပေါ့နော်မြင်မြန်ဆန်ဆန်ပေါ့ခိုင်းနောက်ထပ်52နည်းမြင်မြန်တော့မှရမှာလေမမြဲတဲ့အနေနဲ့ရှုပါဆင်းရဲတဲ့အနေနဲ့ရှုပါယောဂအနေနဲ့ရှုရမယ်အိုင်းအမှနဲ့ရှုရမယ်သုလို့ရှုရမယ်မကောင်းဘူးလို့ရှုအဖျားနာလို့ရှုဒဇိမ့်လို့ရှုပြတ်တက်တဲ့ပစ္စည်းလို့ရှုဘေးလို့ရှုပြီးတော့ဥပါဒဝလို့ရှုကြောက်စရာလို့ရှုညစ်ကတ်တဲ့အနေနဲ့အနှောက်အယှက်လို့ရှုတုံလို့တတ်တဲ့တရားလို့ရှုပြက်လွယ်တဲ့တရားလို့ရှုမခိုင်မာဘူးလို့ရှုမဆောင်ရှောက်ဘူးလို့ရှုပေါင်းရမရှိဘူးလို့ရှုဘေးကိုအပက်တတ်တဲ့တရားလို့ရှုကိုယ်ဝရမဟုတ်လို့ရှုအတ္တမကင်းလို့ရှုပါအချင်းလို့ရှုပါစေသုံးတယ်လို့ရှုပါအတ္တမဟုတ်လို့ရှုပါတာယာဘုံမဟုတ်လို့ရှုပါအပြစ်လို့ရှုပါဟောက်ပြန်ခြင်းသဘောလို့ရှုပါအနှိမ့်မရှိလို့ရှုပါမကောင်းမှုရဲ့အရင်းမြစ်လို့ရှုလူသားသမလို့ရှုကြည်ပွားစီပင်ခြင်းကိုကင်းအောင်လုပ်တဲ့တရားလို့ရှုအာတော်တရားအောင်လို့ရှုပေါင်းဆိုပြီးပြုထားပေါင်းဆိုပြီးလောက်ထားတဲ့တရားလို့ရှုလူသားသမမာနရဲ့အစားလို့ရှုဖြစ်ခြင်းသဘောရှိတဲ့တရားအိုခြင်းသဘောရှိတဲ့တရားနာခြင်းသဘောရှိတဲ့တရားသေခြင်းသဘောရှိတဲ့တရားဆိုရခြင်းကိုကျွခြင်းဆင်းရဲခြင်းနှောမတာခြင်းပြင်းစွာပူပန်ခြင်းသဘောရှိတဲ့တရားဖြစ်ခြင်းအဖြစ်လည်းရှုချုပ်ခြင်းအဖြစ်လည်းရှုတာယာဘွယ်အတ္တဓာတ်အနေနဲ့လည်းရှုပြီးသွားတာပါ42ခုပြီးသွားအေးရောမှန်မိမှလည်းမဟုတ်ဘူးလေသိတာပဲမှန်မိမဲ့မမှန်မိမဲ့တူတော့မဟောတော့ဘူးလေမပြောတော့ဘူးရှင်းနေလည်းမတူဘူးရှင်းပြန်ရှင်းတယ်တရားရမရတော့ပြင်းလာပြီရှင်းပြန်ရှင်းနေပြင်းနေပဲအိုးနော်သောတာပတ္တိမေရအောင်ကတ်နေတဲ့တရားကိုသင်ပေးတာတောင်မှအဲ့ဒါမလုပ်ချင်ဘူးဆိုရင်တချို့လျှောက်တယ်ရှင်းပြန်သောတာပန်ပြန်လုပ်ပေးလို့မရဘူးလားဖဲနေပြန်လူငယ် creator အောင်မင်းလည်းမသိဘူးအခုသောတာပန်ဖြစ်အောင်ပြောပေးနေတာလေကန့်ကြည့်အောင်ဗျာဒါလေးတော့မှတ်ရမယ်လောကကိုတုံညဆောင်းရှုတုံညဆိုဘာမှမရှိဘူးဒီလိုမျိုးရှုနေတဲ့ယောဂီပုဂ္ဂိုလ်ကခန္ဓာ၅ပါးဆိုတဲ့လောကကိုလောကဆိုတခြားပြောတာမဟုတ်ဘူးနော်ခန္ဓာ၅ပါးနဲ့ပြည့်စုံတာဘယ်မှမရှိဘူးဘာဖြစ်လို့လဲဒီခန္ဓာ၅ပါးဒီကိုယ်အတွက်ကခန္ဓာဆိုပေမဲ့အထက်မှာရှိတဲ့သရဝအတွက်ဆိုရင်ကဘာပိုမျိုး80တွေဥစ္စာခန္ဓာမှာရှိတယ်သူတို့ရဲ့မွေးရနေရသေရကြည်ပြင်းရကစားရစားရတောက်ရစီးပွားရှာရကဘာကြီးအဲကြောင့်တခြားတော့မကြည့်နဲ့ကဘာဆိုပြောရင်ဒီလိုမျိုးရှုနေတဲ့ယောဂီပုဂ္ဂိုလ်ဟာခန္ဓာ၅ပါးဆိုတဲ့လောကကိုတုံညာဆက်အောင်ရှုတုံညာဆိုတာဘာမှမရှိဘူးဒါကြောင့်မြတ်စွာဘုရားရှင်ကနေတော့တဲ့တုံညာတော်လောကံအဝိခတ်တုမောဂရာဇတတတတောအတ္တနုဒိဋ္ဌိဥဟိံစဧဝံမေသုတရောတိယဧဝံလောကံအဝိခန္တံမေသုရာဇာနပတ္တိသေမင်းမမြင်တဲ့ဤကိုပေးတာကြည့်အောင်ဗျာမောဂရာဇယတိကိုဟောတာတွန်တင်သည်တရအခခတ်တင်ပညာတော်အမှတ်ရသည်ဖြစ်၍တတော်အမှတ်ရသည်ဖြစ်လောကံခန္ဓာ၅ပါးဆိုတဲ့လောကကိုတုံရတော်အတ္တမစင်သုံးသောအဖြစ်အဝိခတ်တုရှုကြည့်လေလောမောဂရာဇယတိကိုပြောတယ်ယတိတဲ့မင်းဟာလေတတိကိုမြဲအောင်ကြိုးစားရတော့ခန္ဓာမှာရှိနေတဲ့သဘောတရားကိုငါမရှိဘူးအတ္တမရှိဘူးလို့ရှုနေပါတဲ့ဧဝံဤသို့ရှုသည်တတိရှိတော်ဒီလိုမျိုးရှုနေခဲ့မယ်ဆိုရင်တဲ့အတ္တနုဒိဋ္ဌိအတ္တသောအစဉ်လိုက်သောအမြင်မှားမှုကိုငါလို့ထင်နေတဲ့အထင်ကိုဥဟိစပယ်နှုတ်၍ငါလို့ထင်တဲ့အထင်မရှိတော့ဘူးတဲ့မိစ္ဆုတရောသေခြင်းကိုကြော်လွန်နိုင်သည်သိရဖြစ်ရ၏တဲ့ငါလို့ထင်နေတဲ့ခန္ဓာမှာငါမရှိဘူးလို့ထင်ရင်သေခြင်းကင်းတော့မှာတဲ့ဧဝံဤသို့လောကံခန္ဓာ၅ပါးဆိုတဲ့လောကကိုအဝိကန္တသုံးညဆိုင်အောင်ရှုသောသူကိုမေသုရာဇာသိမင်းသည်နပတ္တိမမြင်နိုင်ဘူးတဲ့ခန္ဓာမှာငါလို့ထင်တဲ့ပုဂ္ဂိုလ်သိမင်းတွေ့တယ်တဲ့ငါမရှိရင်သိမင်းရှာလို့မတွေ့ဘူးတဲ့ဒါလည်းဟုတ်တာပဲဘယ်သူရှိတယ်ဆိုကျွန်တော်ရှိတယ်ကျွန်တော်ရှိတော့ကျွန်တော်သွားမှာပေါ့ငါရှိငါသွားမှာလေအပယ်ကြားတာဟာဒိဋ္ဌိဆိုတဲ့ငါကြောင့်အဲကြောင့်သောတာပန်ဖြစ်တာနဲ့ဒိဋ္ဌိနဲ့ဝိသေကစာပယ်တယ်ဆို
aya pera mobu deti pere dwe nga mashu so piare wisikisa pa de dwe du so mlo bu so piare nga mashi do nga du so lo se chong mashi bu le me bu de pya 83ကသေမင်းမမြင်အောင်ဘယ်လိုရှုရမလဲခန္ဓာကိုတုံညအတ္တမကင်းစိတ်တယ်လို့ရှုတဲ့ငါဆိုတာမရှိဘူးလို့ရှုရင်သေမင်းမမြင်ဘူးတယ်ဗျအဲ့ဒါမေးထားတယ်နော်83ကမေးထားတယ်သင်္ခါရုပ္ပခဉာဏ်ဖြစ်ပေါ်လာပုံတဲ့မလေးဗျသင်္ခါရုပ္ပခဉာဏ်ပြီးရင်တော့အနုလောမဉာဏ်သောတာပန်ကတ်သွားပြီသောတာပန်ဖြစ်တော့မှာစာအုပ်ထဲမှာလေမကြခင်ဖြစ်တော့မှာသင်္ခါရုပ္ပခဉာဏ်ဖြစ်ပေါ်ပုံတဲ့ဒီလိုမျိုးသင်္ခါရတရားတွေရဲ့သုံးရတဲ့သဘောကိုဉာဏ်နဲ့ပိုင်းခြားပြီးလက္ခဏာ၃ပါးတင်ပြီးရှုမှတ်သိသိတဲ့ယောဂီပုဂ္ဂိုလ်ဟာကြောက်ခြင်းဘေးရနဲ့နှစ်သက်ခြင်းနန္ဒီကိုပယ်စွန့်ပြီးသင်္ခါရတရားတွေမှာလက်လျူရှုပြီးနေတယ်တဲ့။ဩငါကနာခြင်းကောင်းခြင်းလို့တရားမှတ်တာမဟုတ်ဘူးပဲ။ဘာဖြစ်လို့မဟုတ်တာပေါ်နေတာလဲငါမှတ်ရမှာကယုံတဲ့သဘောရဲ့တဘာဝကိုသိအောင်ရှုမှတ်ရမှာအဲ့လိုရှုမှတ်နေတဲ့အခါမှာအနိစ္စဒုက္ခအနတ္တပဲထင်တော့လေနာရာကျင်တာကြိုက်တာလဲဂယုမဆိုင်ဘူးပြီးတော့ကြောက်လဲမကြောက်ဘူးနှစ်သက်မှုလဲမရှိပဲနဲ့သဘောတဘာဝတိုင်းရှုနေနိုင်တယ်တဲ့သင်္ခါရတရားတွေကိုလည်းပဲငါဥစ္စာလို့မစွန့်တော့ဘူးငါနာတာငါကျင်တာငါကြိုက်တာလို့မထင်တော့ဘူးတဲ့သူ့သူဖြစ်ပြီးသူ့သူပြည့်နေတယ်လို့ထင်သွားတာတဲ့ဥပမာနဲ့ပြောရမယ်ဆိုရင်ယောက်ျားတစ်ယောက်မှတားချစ်စရာကောင်းတဲ့ဇနီးမယားတစ်ယောက်ရှိတယ်ဆိုပါစို့တဲ့သိချစ်စရာကောင်းတဲ့ပြီးတော့မြန်နိုးစရာကောင်းတဲ့မိန်းမတစ်ယောက်ရှိတယ်ပေါ့တဲ့အဲ့ဒီယောက်ျားဟာသူ့ဇနီးကိုယ့်ရဲ့ပေါ့မိမိရဲ့ဇနီးမယားအခြားယောက်ျားတစ်ပါးနဲ့ဖောက်ပြတာကိုတွေးမြင်တဲ့အခါကိုသိချစ်တဲ့ဇနီးကတခြားယောက်ျားနဲ့ဖောက်ပြန်နေတာကိုတွေးတဲ့အခါမှာတဲ့စိတ်နှလုံးမတမယာဖြစ်ပြီးဇနီးမယားဖြစ်မှာအပြည့်ပိုင်းကွာရှင်းပြတ်ဆက်လိုက်တယ်တဲ့။အော်ဖောက်ပြန်တဲ့မျိုးသမီးနဲ့တော့ငါမပေါင်းနဲ့တော့ဘူးတော်ဆိုပြီးတော့ divorce လုပ်လိုက်တယ်ပေါ့လေ။ကွာရှင်းပြတ်ဆက်လိုက်တယ်တဲ့။အဲ့ဒီနောက်ပိုင်းဘယ်ယောက်ျားနဲ့မဆိုဖောက်ပြန်နေတာကိုတွေးမြင်တဲ့အချိန်မှတောင်းမှာတဲ့အမြဲထွက်တာတွေနှလုံးမသားတာတွေမဖြစ်တော့ဘူးဥပက္ခပြုနိုင်တယ်ဘာဖြစ်လို့ဆိုတော့သူနဲ့မဆိုင်တော့ဘူးလေသူမလို့ခြင်းလို့ဆုံးလိုက်တဲ့ပစ္စည်းတစ်ခုနဲ့ပတ်သက်ပြီးသွားပတ်သက်စရာအကြောင်းမရှိဘူးတဲ့ဒါကသဘောတဘာပြောတာအခုခေတ်လူတွေအဲ့လိုမရဘူးမစားတဲ့မဲကိုတဲ့နဲ့ပဲ့လို့ပဲ့ကိုယ်နဲ့ကွဲပေးမဲ့လို့အတိတ်ကဟာအကုန်ပြန်ဖော်လို့ဖော်အတော့မိုက်တဲ့လူတွေကိုအာကုသို့ကိုလေဘဝထဲမှာမပြည့်ပြည့်အောင်ဖြည့်သွားတဲ့လူတွေပဲဗျနောက်ထပ်ရမယ့်ဘဝကိုလေပြလို့ရရင်ပြပေးချင်တာခက်တာအဲ့လိုလည်းမစွမ်းဘူးဗျအဟုတ်ကိုသာသနာမှာတပားပဲရှိတယ်အဲ့လိုစွမ်းတာရှင်မောက်ကလန်သူတရားဟောပြီးဆိုရင်အာကုသို့လို့တဲ့ပုဂ္ဂိုလ်ကိုအာကုသို့ရဲ့အပြစ်ကိုပြောတယ်တဲ့အာကုသို့မလုပ်နဲ့တော့ဒုစရိုက်မလုပ်ရဘူးဘယ်ပြစ်ဖြစ်တတ်တယ်မင်းကျူးလွန်နေတဲ့ဟာကြီးကဘာဖြစ်နိုင်တယ်ဆိုတန်တရားရှိတဲ့လူတွေပြောတယ်တဲ့အရှင်ဘုရားနောက်ဘဝဆိုရှိလို့လားငရဲဆိုရှိလို့လားကြီးကျယ်လျှောက်ပြောနေတာအဲ့လိုပြောတဲ့ပုဂ္ဂိုလ်ဆိုရင်တဲ့မင်းငရဲမြေုံရောကြည်မြေကြီးကိုခွဲပြပြတယ်တဲ့ဗျာလန့်သွားတာနောက်ထပ်မလို့ရတော့ဘူးဒါဘာဆန္ဒမလို့ရှင်မောင်းကလည်းလုပ်ပြမှာမဟုတ်ဘူးဗျာဥစ္စာသာသနာမှာဆရာတော်ကြီးလည်းလုပ်ပြတတ်ပါတယ်မဟုတ်ဆိုတရားဘယ်ကလေးကမဟုတ်ဆိုလုပ်ခဲ့လည်းမသိပါဘူးဗျာသူ့ဘဝမှာလေမတတ်ရရင်မနေနိုင်သားလေးတက်ပြီးမှစားမယ်ပုံကိုမျိုးပြီးတော့ပြောတဲ့ပုံကိုမျိုးတရက်ရေလာခတ်တာရေငတ်လို့ဆရာတော်ကျောင်းရဲ့ဘေးမှာရေဦးစင်းလေးရှိတယ်အဲ့ဒီရေဦးစင်းလေးလာပြီးရေလာခတ်တာလူကလေကိုပြည့်ကိုမမြင်ဘူးဗျာသူမြက်ပြေကိုတန်းမြင်တယ်ဖုံးရလေစားပြီးအေးပြီးစားရေလေးတောင်ဖြည့်ဖို့မရဘူးတဲ့ကန်ကြီးမဟုတ်ဆိုးကဒါကြောင့်သူမြတ်ရဲ့အပြည့်ကိုပြောနေပြီဆိုကြတဲ့ကသူ့မှာအပြည့်တော်တော်များနေတော့ပဲအဲ့ဒါနဲ့လေဖုံးရလေပြပြတဲ့လေအေးငါလောက်တဲ့ကုသိုလ်ကြောင့်သူမြတ်အကုသိုလ်ဖြစ်ပြီဒါကိုဘက်ကဟာဝက်တစ်ခုဖြစ်သွားတာ哦သွားကြည့်တော့ရေကပြည့်နေတာဟေးတကားဘလို့ဖြစ်တာတော့ဒီမှလေရေတွေအပြည့်ပဲရေခတ်ပြီးတော့သွန်ပြမှာတကားရလန့်သွားတာဖះငါအကုသိုလ်တော်ကြီးပါလားရှိတဲ့ရေတောင်မမြင်တော့ဘူးအဲ့ဒါနဲ့ဆယ်တော့လျှောက်တယ်အရှင်ဗျာဒီပြီးတော့ဘယ်လိုလုပ်ရင်ကောင်းမလဲဗျာတနည်းပဲရှိတယ်ကွာမင်းအကုသိုလ်လွယ်ကူတတ်တဲ့နေ့ကတော့ခွန်ရိုးလိုက်မှန်ပါဗျာဒီဟောပါမယ်
ဟုတ်တယ်ဒါပေမဲ့လေကြားတော့လည်းပြင်းလာတာပဲတရားမှမရသေးတာအဲ့ဒါနဲ့ရှင်ဗျာဒီကလူထွက်ချင်းပြီဗျဟာမင်းဒီဘဝပြန်သွားမှာမို့လို့လားဒီလိုပြင်းနေတာဆန်ဟိုကလေးတော်သေးတာပေါ့ဗျာအေးကွာမင်းသွားချင်းနေဆိုတော့သွားလို့ရတာပေါ့ဒါပေမဲ့ချင်းခုတ်ပေးခဲ့ပါအောင်တဲ့လက်အစီး900လောက်ပေါ့တဲ့လူကလှုပ်ချင်တဲ့အရာရှိရင်တော့လေပင်မနဲ့လို့မထင်ဘူးစူတာလင်းငါးရတော့ပြေးသွားတာပေါ့လေဆယ်တော့သွားလျှောက်တယ်တဲ့ရှင်ဗျာဒီကလူထွက်လို့ရပြီဗျာဘာဖြစ်လို့တော့ချင်းပြည့်ပြီလေဗျာအေးလာဆိုတော့အဲ့ဒါနဲ့ငရဲပေါ့နော်မြေကြီးခွဲပြီးတော့ငရဲမီးလေးကိုဆယ်တော့ကလက်လေးနဲ့ယူပြီးတော့ပြစ်တင်ပေးတာတဲ့ဆယ်တော့ဘာလဲနဲ့ယူတာသွားအောင်မှာ80ဝီတာလေတကိုးနဲ့ယူတာအဲ့ဒီမိကလေထင်းပုံပေါ်မကြသေးဘူးတဲ့ထင်းပုံကပြကြသွားပြီတဲ့အဲ့ဒါသူများသက်တက်ပြီးဒေါသနဲ့တေးတဲ့ပုံကအဲ့လိုငရဲရောက်တယ်ကွယ်ပြောတော့လန့်သွားတော့ပြောလူမထွက်တော့ပါဘူးဗျာတရားကျင့်တာခက်တာကဗျာသူကလည်းထိနာမေးတာလေးဝင်တာဟိုးဗျာမို့ဆိုးဆိုတာလဲစားပြီးအိပ်ပြီးစားလေစားပြီးအိပ်နေတဲ့ပုံကအိပ်ပြီးနဲ့စားခြင်းတယ်စားပြီးရင်ပြန်အိပ်ခြင်းတော့လေထုံထိုင်းတယ်ချာထိုင်လို့မရဘူးဒါပေမဲ့ तू သေပြီးငရဲကြမှာလဲကြောက်တယ်အဲ့ဒါဘာလို့ဆိုတော့ခေါင်းပေါ်ကကြော့ခွေတင်နေတယ်ကြော့ခွေတင်ပြီးတော့လေအပေါ်မှာရေအိုးလေးတင်တာကြော့ခွေလည်းအေးတယ်ရေအိုးကလည်းလှုပ်လို့မရဘူးလှုပ်တာနဲ့ရေအိုးကကြမှာကြာရင်ကြာပါစေငါတရားတော်အရောက်ကျင့်မှာအဲ့လိုဆန္ဒနဲ့ရှင်းနေတာရဟန္တာဖြစ်တယ်တဲ့ယောဂီတို့ကျင့်ကြည့်ပါလားတစ်ခါလားရေဦးစင်တင်မလားတော့မသိပါဘူးဘာတင်မလားတော့မသိဘူးတင်တော့တင်ပါပါခေါင်းအေးလို့ဆိုတော့ပွားလေးပတ်ပြီးပြန်အိမ်မဲ့လူတွေပါမထူပါဘူးနော်ဟိုကတော့လေငရဲကြမှာဆိုလို့တဲ့ဘာဖြစ်လို့လဲကိုတွေ့ပြီးသားမို့လို့ဘဝကိုတတ်မဲ့တဲ့စိတ်မရှိတော့ဘူးအခုလည်းဒီတိုင်းပဲသူမိမကသူသိချစ်တာမှန်ပေမဲ့လို့ဖောက်ပြန်နေတာတွေ့တော့ဆုံးလိုက်တယ်နောက်ထပ်တယောက်နဲ့ဖောက်ပြန်လဲပဲသူကဓာမျိုးအကျင့်ရှိတယ်ဆိုငါပြောစရာမှမလိုတော့တာအဲကြောင့်အေးစစ်စစ်ပဲနှလုံးမသွင်းမဲ့နဲ့လင်းလူရှူပြီးနေတယ်လို့ပဲတဲ့ဒီဥပမာလိုပဲတဲ့ယောဂီပုဂ္ဂိုလ်ကအလုံးစုံသောသင်္ခါရတရားတွေမှာလွန်မြောက်လိုတဲ့တွေ့တဲ့ပရိသင်္ခာနုပဒနာဉာဏ်နဲ့သင်္ခါရတရားတွေကိုသိသိပြီးငါဥစ္စာလို့မှတ်ယူเสียမမြင်တော့ပဲနဲ့ကြောက်ခြင်းဘယနဲ့နှိမ့်သက်ခြင်းနန္ဒီကိုပယ်စွန့်ပြီးသင်္ခါရမှန်သမျှတို့ရဲ့အလယ်လက်သဘောမှာတည်ပြီးတော့ဥပ္ပခါပြုပြီးလေ့လူရှုနိုင်တယ်တဲ့ဒါလာကျင်တာကြိုက်တာခဲတာငါလုံးမမဟုတ်တာသူ့လို့လေငါနဲ့ပါစင်တာမှတ်လို့သူ့သိသွားတာ哦အဲ့ဒီခါမှာတဲ့ယောဂီပုဂ္ဂိုလ်ရဲ့စိတ်ဟာကြာဖက်ပေါ်မှာရှိတဲ့ရေပေါက်လို့မိမှာထက်လိုက်တဲ့ကြက်တောင်မွေးအကြော်တုံများလို့အလုံးစုံသော30ဘုံမှာတွန့်တယ်ရှုပ်တယ်ပြန်နေတယ်တဲ့လုံးဝမကတ်တော့ကြာရွက်ပေါ်ကိုတင်လိုက်တဲ့ရေလုံးဝမနေဘူးဒီတိုင်းပဲဘဝပေါ်တင်လိုက်တဲ့စိတ်လုံးဝမကတ်ဘူးတဲ့တော်ဒီဘဝအလကားပဲအဲ့လိုမျိုးဖြစ်သွားတာတဲ့ပြန်ပြီးမသွားတော့ဘူးတဲ့လက်လျူရှုခြင်းဆက်ဆုပ်ရွန်ရှာခြင်းအဖြစ်ဟာကောင်းစွာတည်တဲ့ဖြစ်ပေါ်နေတော့တာပါပဲဒီလိုမျိုးဖြစ်ပေါ်တာကိုပဲယောဂီပုဂ္ဂိုလ်ရဲ့တန်တန်မှာသင်္ခါရုပ္ပခဉာဏ်ဖြစ်ပေါ်တော့ခေါ်တာပါတဲ့သင်္ခါရကသင်္ခါရသဘောတရားအနိစ္စဒုက္ခအနတ္တသဘောတရားပေါ့နော်ဥပ္ပခါကဥပ္ပခါသူ့သဘောတိုင်းကြည်နေတာသိနေတာလိုက်မခံစားတော့တာအဲ့ဒါမေးထားတယ်ဗျသင်္ခါရုပ္ပခဉာဏ်ဖြစ်ပေါ်ပုံတဲ့ရေးဖို့သာပြင်သားဗျဥပမာပါပြီးသားအဲ့ဒါ61ကမေးထားတယ်နော်တော့မြန်သောတာပန်ဖြစ်မလဲလို့ကြည့်နေတာဟာနီးနေပြီပဲနောက်ထပ်2မျက်နှာ3မျက်နှာတော့နေသောတာပန်ဖြစ်ပြီဗျဒီတစ်ပတ်တော့သောတာပန်ဖြစ်အောင်မဟုတ်ဘူးနောက်တစ်ပတ်လောက်မှဖြစ်မှာဟုတ်ကိုဘာလို့အချိန်ကြည့်လိုက်တာ45 40ကျော်ရှိနေပြီသောတာပန်ဖြစ်အောင်သင်္ခါရုပ္ပခဉာဏ်ဟာအယံမျက်နှာထောက်နှံတဲ့ကြည့်နေတူတယ်တဲ့သူပြောပါလိမ့်မယ်ဗျာမဟုတ်ဘူးပါနဲ့သင်္ခါရုပ္ပခဉာဏ်ဆိုတာဟာတဲ့ငြင်းအေးစေတဲ့အနေနဲ့တန်တိပဒနိဗ္ဗာန်ဓာတ်ကိုတကယ်လို့မြင်ခဲ့မယ်ဆိုရင်အလုံးစုံသောသင်္ခါရပေါ်တာကိုဆုံးလို့ပြီးနိဗ္ဗာန်သို့ပဲပြည့်ဝင်သွားတယ်တဲ့တကယ်လို့မမြင်သေးဘူးဆိုရင်တော့သင်္ခါရတရားတွေကိုအာရုံပြုပြီးတော့အဖန်တလဲလဲဖြစ်ပေါ်နေတယ်တဲ့မေးဘူးတယ်နော်အဲ့ဒါ63ကမေးဘူးတယ်သင်္ခါရုပ္ပခဉာဏ်ကထောက်နှံရေးကြီးနေတူတယ်ပြောတာအဲ့မှာသူဥပမာပေးမယ်
ရှေးရှေးတုန်းကတဲ့ပင်လယ်ကြောင်ခီးသွားတဲ့သူတွေဟာအရင်မျက်နှာထောင်းနိုင်ကြီးငှက်ကိုဆောင်းသွားလိမ့်ရှိတယ်သူမှရေဒါမရှိဘူးလေတောင်တွေမြောက်တွေဘာညာမရှိဘူးပဲဒူဝင်ကြမြောက်ဘက်မှာတီးတာတောင်ဘက်မှာတီးတာသူ့လို့မဟုတ်ဘူးသူမှမသိသေးတယ်မသိတော့ဘာလုပ်တယ်ဆိုတာကြီးကန်းယူသွားတယ်တကယ်လို့တဲ့လေပြင်းမုန်တိုင်းမိပြီးကမ်းမမြင်လမ်းမမြင်ဖြစ်ခဲ့မဲ့ဆိုရင်တဲ့အဲ့ဒီကြီးငှက်ကိုလွှတ်ပြီးတော့တဲ့စိတ်ကန်းရှာခိုင်းတယ်အဲ့ဒီကြီးငှက်ကသင်ဘောလင်းတိုင်ထိပ်ဖြားကနေတော့ကောင်းကင်ပြန်တက်ပြီးအရက်မျက်နှာအနှက်ပြန်သွားလေရှိတယ်ကန်းကိုမြင်မယ်ဆိုရင်ကန်းစီကိုပြန်သွားတယ်ကန်းမမြင်တော့ခုနကလှေရှိရကိုပြန်လာပြီးတော့နားခဲ့နေကြမှာပြန်နားတယ်တဲ့ဒီလိုပါပဲတဲ့သင်္ခါရုပ္ပခဉာဏ်နဲ့ပဲဉာဏ်အေးစေတဲ့အနေနဲ့တတိပဒနိဗ္ဗာန်တတ်ကိုမြင်မယ်ဆိုရင်တော့အလုံးစုံသောသင်္ခါရပေါ်တတ်ကိုဆွံ့တော့ပြီးနိဗ္ဗာန်သို့ပြည့်ဝင်သွားတယ်နောက်မဆုတ်တော့ဘူးဆိုလိုတာကနိဗ္ဗာန်ရောက်တော့မယ်အရိယာမဲ့ရတော့မယ်ပေါ့နော်တကယ်လို့မပြည့်သေးလို့မရနိုင်သေးဘူးဆိုရင်တဲ့အဲ့သင်္ခါရတရားကိုပဲအောင်ပြုနေတာတဲ့အကြီးကနဲ့ဥပမာပေးထားတာပေါ့နော်ကြီးကလှောလိုက်တယ်ကမ်းမြင်ကမ်းစီကိုသွားတယ်ကမ်းမမြင်လှေကိုပြန်လာတယ်လို့ပဲတဲ့အဲ့ဒါ63ကမိတာနော်သင်္ခါရုပ္ပခဉာဏ်ဟာဝိမောက္ခမုခနဲ့အရိယပုဂ္ဂိုလ်တို့ကိုခွဲခြားခြင်းအကြောင်းတဲ့အနိစ္စ ानु ပဒနာဒုက္ခ ानु ပဒနာအနတ္တ ानु ပဒနာဆိုတဲ့အနုပဒနာ3ပါးတွေအစွမ်းတဲ့တည်နေတဲ့သင်္ခါရုပ္ပခဉာဏ်ဟာတဲ့ဝိမောက္ခမုခ3ပါးရဲ့အဖြစ်တို့ရောက်ပြီးတော့အရိယပုဂ္ဂိုလ်9မျိုးကိုခွဲခြားဝေဖန်ဖို့အကြောင်းဖြစ်လာတယ်တဲ့အရိယပုဂ္ဂိုလ်9မျိုးနော်ကြည့်ရအောင်ဝိမောက္ခမုခတွေဟာလောကမှာထွန်းမြတ်ဖို့ဖြစ်လာတာပါပဲတဲ့ဝိမောက္ခမုခဆိုတဲ့သဘောတရားဟာကာကြီးသင်္ခါရမှန်သမျှတွေကိုအဖြစ်အပျက်ဆိုတဲ့အပိုင်းခြားနဲ့နေဆုံးအကန့်အသတ်ပြည့်ရှုဖို့အာနိမိတမြည်တဲ့နိဗ္ဗာန်ဓာတ်တို့စိတ်ရဲ့ပြည့်ဝင်ဖို့ဖြစ်လာတာပါတဲ့ခါခွေသင်္ခါရမှန်သမျှမှာစိတ်ကိုကောင်းစွာထက်သန်စေဖို့အပနိဒမြည်တဲ့နိဗ္ဗာန်တို့စိတ်ဤပြည့်ဝင်ဖို့ဖြစ်လာတယ်ပြီးတော့ဂငယ်သင်္ခါရမှန်သမျှတို့ကိုပြင်ပဒဇိမ့်အနေအဖြစ်အဖန်တလဲနဲ့ကောင်းစွာရှုဖို့တုံညတမြည်တဲ့နိဗ္ဗာန်ဓာတ်တို့စိတ်ရဲ့ပြေးဝင်ဖို့ဖြစ်လာတယ်ဒါကြောင့်မို့ဝိမောက္ခမုခတရားတွေဟာလောကယုံနံသင်္ခါရတရားမှာထွန်းမြောက်ဖို့ဖြစ်ပေါ်လာတာပါပဲတဲ့အပိုင်းခြားနဲ့နယ်ဆုံးအကန့်အသတ်အပိုင်းခြားနဲ့နယ်ဆုံးအကန့်အသတ်ပရိစေဒပရိဝတုမဆိုတဲ့အရာဟာတဲ့သင်္ခါရတရားတွေကိုအဖြစ်ဥဒယအပြည့်ဝေယအစွမ်းနဲ့ဉာဏ်နဲ့ပိုင်းခြားပြီးဖြစ်နေဆုံးအကန့်အသတ်အဖြစ်ဖြစ်အနေဆလို့ရှုတာကိုပြောတာပါတဲ့အနေဆမမြဲဘူးဖြစ်ရှုနေတာသူပြောတယ်အဲ့ဒါကန့်သတ်ပဲနေချပဲတဲ့မှန်ပါတယ်တဲ့အနေဆလို့ရှုနေတဲ့ဝိပဿနာဉာဏ်ဟာတဲ့ဥရိယတော်ပုပ္ပေသင်္ခါရနတ္တိဖြစ်ချင်းမှရှေ့နဲ့မဖြစ်မီကာလကသင်္ခါရဟာမရှိသေးဘူးတဲ့သင်္ခါရတို့ရဲ့ဆက်လက်ဖြစ်ပုံကိုဆင်ခြင်ပြီးတော့ဝေယတော်ပရဏကိသံတိအထေဝအန္တရဒါယံတိပြည့်ချင်းမှတော့မသွားကုန်ဤပြည့်ချင်းနဲ့တန်ရင်ကွယ်ပြောက်ကုန်ပြီလို့နေဆုံးအကန့်အသတ်ပြအဖန်လဲရှုတယ်တဲ့ဒီတိုင်းပြောရင်နားမလည်တော့ဘူးဦးဇင်းတို့စက်တစ်ခုကြည့်အောင်မြင်စိတ်ဆိုတာမျိုးဦးဇင်းတို့မှာရှိတယ်အဲ့ဒါကိုစက္ခုဓာရကိုကြည့်လို့သုံးတယ်အဲ့ဒီမှာအသက်လေးတွေရှိတယ်အဖြစ်လေးတွေရှိတယ်အတိဒဘဝင်ကဆလနာဘဝင်ကိုပိစေတာဆိုပြီးတော့အဲ့အတိဒဘဝင်နဲ့ဘဝင်ကဆလနာနှလုံးပဲကြည့်စကလုံးလည်းမတူဘူးအဖြစ်လည်းမတူဘူးအတိဒဘဝင်မှာလည်းပဲဥပတိဘေဘဝင်ကဆလနာမှာလည်းဥပတိဘေဒါကတော့ပါဠိစကားနဲ့ပြောတာပေါ့နော်ဖြစ်တိပြက်အနေဆာနုပဒနာအနေဆာနေနဲ့ရှုနေတဲ့ပုံကိုယ်တရားကအတိဒဘဝင်ရှုတဲ့အခါမှာတဲ့သူတွေးလိုက်တာကဥပတိဘေဒီဥပဟာတဲ့အရင်ကဖြစ်နေနေတာမဟုတ်ဘူးတိဒဘဝင်ဖြစ်မှဥပဖြစ်လာတာပြီးတော့ဘင်နောက်ဆုံးပေါ့ဘင်ပြီးတာနဲ့ဘာဖြစ်လာလဲဝင်ကဆလနာဟုတ်ပြီနော်အဲ့ဆိုရင်ဘင်ပြီးတာနဲ့ဘင်တော့မှတခြားမရှိဘူးတဲ့တခြားမရှိဘူးပြောရင်ဝင်ကဆလနာမရှိပြောတာမဟုတ်ဘူးအတိဒဘဝင်နဲ့ပတ်သက်တဲ့အရာတစ်ခုမှမရှိဘူးဘင်မှာပဲဘာဖြစ်လဲပျက်စီးသွားတယ်ပျောက်ဆုံးသွားတယ်အဲ့ဒါတတ္တိကဘာလဲနတ္ထိတတ္တိလို့ခေါ်တယ်ဒါ24ပစ္စည်းကိုလေးလာရင်တော့သိတာပေါ့နော်ဒါကြောင့်မို့ဦးဇင်းတို့ကအနတ္တရတတ္တိလည်းသိရတယ်နတ္ထိတတ္တိလည်းသိရတယ်
အဲ့တတိနှစ်ကိုသိမှအနိစ္စနဲ့ကိုသိတာဥပယရှိမှလည်းတည်တတ်ဝင်နဲ့ပတ်သက်တာမဖြစ်ခဲ့ဘူးဘင်းရဲ့နောက်မှလည်းတည်တတ်ဝင်နဲ့ပတ်သက်တာနောက်ထပ်မဖြစ်ဘူးဘာဖြစ်လာလဲဝင်ကဆလနာပဲဖြစ်တယ်ဝင်ကိုပစ္စည်းတာဖြစ်မယ်အဲ့ဒါကိုပြောတာစိတ်ကိုကောင်းစွာထက်စေခြင်းတဲ့စိတ်ကိုကောင်းစွာထက်စေခြင်းဆိုတာဟာတဲ့ဒုက္ခ ानु ပဒနာဉာဏ်နဲ့သင်္ခါရတရားတွေမှာစိတ်ကိုထိတ်လန့်စေခြင်းကိုပြောတာပါတဲ့ဒုက္ခလို့မြင်ပြီးဆိုရင်ဒုက္ခလွတ်ချင်စိတ်ကထက်သန်လာတယ်တဲ့ဗျာဒဇိမ့်နေနဲ့အဖန်တလဲလဲကောင်းစွာရှုခြင်းတဲ့ကိုမဟုတ်ဘူးသူများအနေနဲ့ရှုခိုင်းတာပေါ့နော်ဟုတ်တယ်အရိယာပုဂ္ဂိုလ်9ယောက်ကတော့349ဒီတပတ်မမှီဘူးဗျအရိယာဖြစ်ပုံကတော့ဒဇိမ့်နေနဲ့ဖန်တလဲလဲရှုပုံပေါ့နော်ဒဇိမ့်နေနဲ့ဖန်တလဲလဲကောင်းစွာရှုခြင်းဆိုတာဟာနဟံငါမဟုတ်ဘူးနမငါရဲ့ဥစ္စာမဟုတ်ဘူးလို့အတ္တမဟုတ်တဲ့အနေနဲ့အဖန်တလဲလဲကောင်းစွာရှုမှတ်တာကိုပြောတာပါတဲ့ဒါကြောင့်မို့ပရိသံပိဒမဲ့ပါဠိတော်မှာနေသာနုပဒနာရှုတဲ့ယောဂီပုဂ္ဂိုလ်အားသင်္ခါရတရားတို့ဟာကုံခြင်းအနေနဲ့ထင်ပေါ်လာတဲ့အနေစာရှုရင်ကုံတာကိုမြင်တယ်တဲ့ဒါဆိုရင်ဒုက္ခရှုရင်ကြောက်စရာအနေနဲ့ထင်လာတယ်တဲ့အနတ္တရှုရင်ကင်းစိတ်တဲ့အနေနဲ့ထင်လာတယ်သုံးခုနော်အနေစာရှုမြင်ရင်ခရကုံတဲ့အနေနဲ့ထင်တယ်ဒုက္ခအနေနဲ့ရှုရင်ကြောက်စရာအနေနဲ့ထင်တယ်ပြီးတော့အနတ္တအနေနဲ့ရှုရင်စိတ်သုံးတဲ့အနေနဲ့ထင်ပေါ်လာတယ်အဲ့ဒါဝိမောက္ခ၃ခုပဲအဲ့ဆိုရင်အနိစ္စ ानु ပဒနာအနိစ္စနဲ့ရှုမှဆိုရင်အနိမိတဝိမောက္ခဒုက္ခနဲ့ရှုမှဆိုရင်အပနိဒဝိမောက္ခအနတ္တရှုမှဆိုရင်သုံးညတဝိမောက္ခမေးဖို့တယ်85ကဒဇိမ့်နေနဲ့အဖန်လည်းရှုတယ်ဆိုတာဘယ်လိုရှုမလဲပေါ့346ရှင်းသွားဖို့တော့အဆင်မပြေတော့ဘူးဗျအရိယာဖြစ်တော့မှာအရိယာဖြစ်ဖို့တက်တဲလေးပဲကျန်တော့တယ်အဲ့မှာအရိယာ9မျိုးသူပြထားတယ်ကိုကတရားကျင့်တဲ့အခါမှာတရားရပြီဆိုရင်ဘယ်လိုအရိယာမျိုးဖြစ်မလဲပေါ့ဒီတစ်ပတ်တော့မရပါဘူးဗျာနောက်တစ်ပတ်မှပဲရမှာပေါ့နော်ဒီလောက်လည်းပဲရမှဖြစ်မှာတော်တော်လေးလည်းပြင်းသွားပြီနော်ခိနာတွေမိတ်သားတွေမလေးမငိုက်တာခံကောင်းတော်သေးတယ်ဗျာရှေ့မှာဒီပုံတွေကိုပိတ်ထားလို့လေကျွန်တော်ထောင်းမြန်တရားနာလည်းမသိပါဘူးဟုတ်ကိုသူကပုံတွေဖွင့်ထားတာတိတ်မများဘူး2ယောက်3ယောက်ပဲရှိတယ်ဆိုတော့လေသိကြတော့ဥစဉ်နိုင်လို့မရဘူးဒီမှာလေပိတ်ပြီးတော့လေထားသွားလိုက်ထိုင်လိုက်လုတ်တဲ့ပုဂ္ဂိုလ်ရှင်းနေအောင်မှာပြောလို့မရဘူးပြောတာနော်အလုံးစုပေါင်းတင်းတန်းသား52ယောက်ရှိတယ်အဲ့ဒါဘလို့ချင်းနေရှိမလဲမသိဘူးနော်ဒီတစ်ပတ်ပြောစရာတော်တော်ကောင်းပုံရတယ်နော်အဲ့ဒါမှခန္ဓာမုံမှာပေါ့ခန္ဓာကိုအကောင်းထင်ခဲ့တာလေခန္ဓာကလေရူပသတ္တခန္ဓာရတ္တယုံဖောတ္တပယုံဆိုတဲ့အပယ်ကြောင့်အာယုံနဲ့ပတ်သက်ရင်သိပျော်တာအဲ့ဒီရူပသတ္တခန္ဓာရတ္တဖောတ္တပယုံဆိုတဲ့အာယုံမရှိဘူးဆိုရင်ပြင်းလာတာအဲ့ဒါမြတ်နိဗ္ဗာန်သွားခြင်းတယ်တဲ့နိဗ္ဗာန်ဘာမှမရှိဘူးရူပသတ္တခန္ဓာရတ္တဖောတ္တပယုံမရှိဘူးဓမ္မလည်းမရှိဘူးဘာဆိုဘာမှမရှိဘူးအဲ့ဒါကြောင့်ခေတ်ကလေးတွေပြောတာပေါ့ဘာမှမရှိတဲ့နိဗ္ဗာန်မသွားခြင်းဘူးမတော်တဲ့စားရောက်မယ်ဆိုရင်ဘယ်လိုပြန်ထွက်ရမလဲမေးတာလေဘလို့ရောက်မှာတော့ကြံ့ကြံ့ဖန်ဖန်မရောက်ဘူးအခုတွေးရောက်ပေါ့သောတာပန်ဖြစ်ခါနီးလေပြင်းစရာကောင်းလေအဲ့ဒါကြောင့်တရားကိုဆက်မကျင့်တာအဲ့လိုမကျင့်လေကိလေသာကြိုက်လေပဲသူကိလေသာရဲ့လက်ပတ်မှုအဲ့ဒါအစကမလီတခါတည်းတိုက်မယ်သိမင်းကိုအခုတိုက်ပြီးတော့ရန်နာဖြစ်အောင်လုပ်မယ်ပဲပေါ်ရတယ်ဆိုရင်အိမ်ပေါ်မှာတော့ကပေါ်ရောက်တော့ငါ9ရက်ဆိုဖြစ်ပါမလားမသိဘူးကြောင်းကလည်းရောက်ရောပြန်ကောင်းမနေတူတယ်ဖြစ်လာတာလူတွေကဒီဦးဇင်းတို့စိတ်ဝတ်တကားတွေတူပေါ့သူကကိုစံဝဲမဖြည့်ခင်အခုကစံဝဲဖြည့်ဖို့အတွက်ဖောင်တင်ခိုင်းပြီကိုဖောင်တင်ခိုင်းပြောတယ်တဲ့သူကကိုယ်တိုင်ပြောတာလေအုပ်စင်တော့ဒီနဲ့ပြီးအောင်ဖြည့်အောင်မှာအဲ့လိုလုပ်တာတဲ့အဲ့ဒါနဲ့အခုလိုမျိုးဖောင်တင်မဲ့ချိန်တော့30ဖြည့်နိုင်ပါမလားမသိဘူးထူအောင်လေးတင်လိုက်မှာအဲ့လိုတင်လိုက်တာတဲ့ဖြည့်ကန်ကြီးရောက်တော့ပြောလာတယ်30မနိုင်တော့ဘူး20တော့ဆိုမစိုးဘူး30တော့ဆိုမစိုးဘူးဆိုတွေးတယ်တဲ့ဖြည့်မဲ့လေးနေလိုက်ကြရောမအောင်မပါဘူးဖြည့်လည်းမထူပါဘူးပြီးတော့ဗါလေကြားလည်းဘာမှမထူပါဘူးအဲ့လိုဖြစ်လာတာတဲ့သွားဖြည့်အောင်တော့မှလေအောင်ခါနီးရောက်ပြီဆိုရင်
ဘာဖြစ်လဲဆိုလူကကြောက်စိတ်ကပေါ်လာတာပဲဖြေလိုက်မအောင်မှာပေါ့မဖြစ်ပဲအောင်မှာမလဲအဲ့ဒါကိုကြားမှာကြောက်နေသေးတယ်ကြားတယ်ဆိုတာဂုံတစ်ခုဗျမဖြေတဲ့ပုဂ္ဂိုလ်ကဘယ်တော့မှမကြဘူးဖြေတဲ့ပုဂ္ဂိုလ်ကကြတာလေဒီတိုင်းပဲတရားကိုတကယ်ကျင့်တဲ့ပုဂ္ဂိုလ်မှာပြင်းတာတရားနဲ့ပြင်းတာနဲ့အောင်နဲ့ပြင်းတာမတူဘူးအောင်နဲ့ပြင်းတာအပယ်ကြခြင်းအကြောင်းတရားနဲ့ပြင်းတာလေအပယ်ကင်းခြင်းအကြောင်းနိဗ္ဗာန်တော့မရသေးဘူးပေါ့ပြောတော့နိဗ္ဗာန်နဲ့ဟုတ်တာလည်းမဟုတ်ဘူးအခုတဏှာကြီးကွယ်တွင်းမှာပြောလိုက်တာဘယ်တော့ပြင်းစရာကောင်းနိုင်တယ်ရှင်မပြီးသေးဘူးလားကျော်လို့မရကျော်လို့ပဲရမလဲစာသင်တာကိုတရားဟောတာမှမဟုတ်တာအဲ့ဒါကွာတာပဲတရားဟောတဲ့ဆိုတာက तू ကဓမ္မထောက်ခေါ်တာပေါ့နော်ဓမ္မထောက်က तू ကလူချင်းတဲ့ point ကိုပဲထောက်ပြတာဓမ္မ teach ကြတော့အဲ့လိုမဟုတ်ကြားမကြနားထောင်ခြင်းနားမထောင်ခြင်းခါကြနေထပ်ပြင်းခြင်းစိတ်ကိုပေါက်တယ်ဘာပြောနေမှမသိဘူးဘုန်းကြီးတော့ပြောတာပေါ့လေအာနာလိုက်တာအစင်းပေးတာများမှားလားမသိဘူးထုံးစံအဲ့ဒါမာနတ်ခေါ်တယ်မာနရဲ့ခန္ဓာဆက်တက်ရှိတယ်တဲ့အခုကနည်းနည်းပြင်းလာရင်ဆက်တက်မြောက်မာနရဲ့ခန္ဓာတဲ့အဲ့ဒါပြင်းပြီဆိုရင်မာနကပြောတယ်တဲ့ဒီကောင်နိဗ္ဗာန်မရတော့အပယ်ကြတာမကြတာနောက်ထအောင်နိဗ္ဗာန်တော့မရတော့ဘူးဆိုသိကြတယ်တဲ့ဗျာဘယ်သူသိတယ်ဆိုရင်မာနကသိတယ်တဲ့ဒီကောင်းရတော့မလို့လာတော့ငါ့ကိုမြတ်တတ်မယ်လေးပါလေးနဲ့ကြည်ရင်ငါတော့မမြင်သေးဘူးမှုသေကနေနေပြီအဲ့မျိုးအဲ့ကြောင့်တရားကပြင်းစရာကောင်းပါတယ်တကယ်ကိုပြင်းစရာကောင်းပါတယ်ဒါပြင်းစရာကောင်းလောက်အောင်ကျင့်လိုက်ရင်ပြင်းစရာမကောင်းတော့ပါဘူးတဲ့ဒုက္ခကင်းကျင်ဆိုဒီတော့ခံရမှာပေါ့အခုလူဘဝမှာလေ250လောက်ရှာတဲ့ပစ္စည်းอ่ะရောနောက်250 300မှမလို့လားကြီးတိကျတဲ့နဲ့တနေ့တော့တရားကျင့်လိုက်ရင်လေသန္တာတစ်ခြားသုံးတော့မကုန်ဘူးကြုံလည်းမယုံပါဘူးဒီလူတွေပြောလိုက်တော့ဗုဒ္ဓဘာသာတွေပါလိမ့်နဲ့ဘာသာနာမည်ဖြစ်ပါနဲ့တခါမှလည်းတရားထိုင်ဘူးတာမဟုတ်တဲ့တဲ့မှာဒုက္ကံပြီးတော့ရှောက်သွားတဲ့ပုဂ္ဂိုလ်များဗုဒ္ဓဘာသာကောက်ွယ်မလေးပါလိမ့်နဲ့ဟိုစိတ်ကူးရင်နေကြတာစူတောင်းလေရမယ်ဟာပဲဒါကလေးတွေပြောလို့ဟာဆိုတာလူကြီးပြောဟဲဆိုတာငရေအားမရဘူးပြောရတာအားရဟုတ်တယ်တကယ်ကိုပြောလိုက်ရင်အပယ်မကြခြင်းဘူးလေပါလေးနဲ့မစင်းရခြင်းချမ်းသာတော့မှာလေအပယ်လွတ်ခြင်းအပယ်လွတ်ခြင်းအကြောင်းကိုပင်မခံပြီးလောရမှာလေပင်မခံမှာလူကသက်တာမှာဟိုဘုရားဘလောက်ပင်မလဲဒီလိုမျိုးအချောင်းရှိနေတဲ့ပစ္စည်းတော်မှာယူပြီးမသုံးခြင်းဘူးလေးသိခြင်းတဲ့ကဘာသိမ်းဗျာရပါစေယူပါစေကျင့်ပါစေလောပါစေဆန္ဒနဲ့ကျင့်ခဲ့တဲ့ပုဂ္ဂိုလ်တဲ့ဘာအာနာကြည့်အောင်ဘုရားကိုတခါကျအာနာတယ်ကိုမလို့ရှင်တိုင်းဘုရားကိုအာနာရှိနေပြီးသားစပွဲမှာချက်ပြီးသားသမင်းကိုမစားခြင်းဘူးခွန်ကျွေးပါအောင်ဆိုအဆင့်ရောက်လာတယ်ခွန်ကျွေးမှာအခွန်ပဲကျွေးမှာလူတွေကမဟုတ်ဒီတင်တန်းသူတင်တန်းတာမပါဘူးနော်တခြားလူပြောနေတာဟုတ်ကိုလူချင်းလောက်ပါပြင်းစရာကောင်းတာမှန်ပါတယ်ပြင်းစရာကောင်းအောင်လုပ်လိုက်ရင်နောက်ထပ်ပြင်းစရာဆိုတာမရှိတော့ဝိသကာတို့လေတက်တက်လုံးနေတာ120နေသွားတယ်ပြင်းချင်းတော့မရလိုက်ဘူးဘာဖြစ်လို့လဲပြင်းစရာကောင်းအောင်လုပ်ခဲ့လို့သူကကဘာတသိန်းကျင့်ခဲ့တာလေအဲ့ဒါကြောင့်ရက်1000လောက်တော့ကျင့်ကြည့်ပါဟိုလေ1000ကျော်နေပြီဘွာပြန်တွက်ကြည့်လေဟုတ်တယ်မလားဒီနေ့မှာ365ရက်10နေ့ဆိုရင်3650ဟို220ဆိုတော့230 240 250ရှိနေပြီသေဖို့ပဲနီးနေပြီအဲ့ဒါတော့ပြင်းနေတော့ရှိသေးတယ်ဒါပေမဲ့လေရူပံတတ္တကန္တာရတောင်နဲ့ပတ်သက်ရင်လေတိတ်ပြောတာသူများတော့သိ Facebook မှာကြည့်ပြီးတော့ဒီကောင်ငါမခေါ်ဘူးကွန်မန့်လေးရေးလိုက်အောင်မှာမင်းသွားပြီးငါဘာဖြစ်မခေါ်တာလဲဟိုကပြန်ပြောလိုက်မယ်မပူပါနဲ့ငါငရဲသွားမင်းခေါ်ပါမယ်ဟုတ်ကိုယ်တော်လို့ပြောရင်တော့မလုပ်ချင်ဘူးအာကိုတို့ကြတော့မခေါ်လို့စိတ်ဆိုးတယ်တဲ့အဲကြောင့်တန်ရပဲရမှာနော်ကိုလည်းပဲတန်ရပဲရမှာပြင်ထားကြပေါ့နော်အခုတရားလေးကိုဦးဇင်းတို့သင်တာပေါ့နော်ဉာဏ်ကမြင့်လာတယ်ဗျသင်္ခါရုပ္ပကဉာဏ်ရောက်လာလေပြင်းစရာကောင်းလေဘာဖြစ်လို့အာယုံမရှိတော့ကောတဘုဉာဏ်ဆိုပိုပြင်းစရာကောင်းအောင်ပါဘာဆိုဘာမှမရှိဘူးအနေစာလည်းမရှိဒုက္ခလည်းမရှိအနတ္တလည်းမရှိဖြစ်လည်းမရှိအပြည့်လည်းမရှိတည်လည်းမရှိဘူးဘလို့ပါလေတော့ပေါ့မမှန်တယ်အဲ့ဒါမှန်လို့ရတဲ့အရာမဟုတ်ဘူးသိရမယ့်အရာအဲကြောင့်စတိုမက်ကညာနေနာသစ္စိကာတဗံတဲ့မလေးပါဖိုလေးပါနဲ့ပဲတိုက်ရိုက်မြင်အပ်တဲ့အရာတဲ့ပြင်းကြောင့်မာနရဲ့ခန္ဓာလေးမှာကပ်ပြီးနေတဲ့ပုဂ္ဂိုလ်ကမြင်ဖို့နေနေတာ
တွေးလို့ကိုမမိနိုင်ဘူးတဲ့အဲ့ဒါကြောင့်လိုချင်တာလုပ်လိုက်တာဒီဘဝတစ်ခုစားပဲနောက်ထပ်လောက်စရာမလိုဘယ်လောက်ကြာခဲ့ပြီလဲတခါကျစဉ်းစားကြည့်တယ်ငါတို့ကအတိတ်ကဒီစာသင်ကိုသင်ခဲလားမသိဒီလိုအသည့်တွေရောရောက်ခဲလားမသိဘူးပေါ့နော်စဉ်းစားမိတာပါဘာဖြစ်လို့ဆိုတော့ရထားတဲ့ဘောကသိထားတဲ့အသည့်တွေကလေသိစင်မပြေဘူးလေအခုမှနည်းနည်းလေးဟုတ်တုတ်ပေါ့နော်အဲ့လိုဖြစ်နေတာအဲ့ဒါကြောင့်လေကိုပင်မတယ်လို့ထင်ပြင်းတယ်လို့ထင်ရင်လေဖြည့်ခဲ့တဲ့ပါရမီကျင့်ခဲ့တဲ့ကျင့်ရှိတဲ့ဗုဒ္ဓကိုမြင်ကြည့်လိုက်သွေးမတော်သားမဆန်ဘာမှမဆိုင်ဘဲနဲ့ကိုယ့်အတွက်သူကျင့်ပေးခဲ့တာကိုယ့်အတွက်ကိုမကျင့်ညင်ဘူးလားကိုယ်နဲ့ဘာဆိုင်လို့လဲတာကီလည်းမဟုတ်ပါကီဟုတ်ကိုဘာမှမတော်ဘူးအခုတိုက်နေပြီနဲ့ဆက်လေးကူကဘယ်ကြောင်ကြိုကြောင်ကြပေါက်တဲ့မျက်မှန်မသိဘူးအဲ့ဒီလိုပုံကိုယ်တွေအတွက်အပယ်မကြားရအောင်နိဗ္ဗာန်ရောက်အောင်ဆိုပြီးတော့ဖြည့်ခဲ့တဲ့ပါရမီရှိတဲ့ပုံကိုယ်ကဟုတ်ခဲ့တဲ့တရားလေဗျာဒီတရားကိုယ်နဲ့ဆိုင်နေအမဲကိုယ်တွေ့ကျင့်ခဲ့တာမဟုတ်သွားမထင်နဲ့လေကိုယ်တွေ့တဲ့သူကျင့်ခဲ့တာပဲအဲကြောင့်၄သိန်းကျင့်ကပါတဲ့မကျင့်နိုင်ဘူးဆိုတော့မှ45ရက်လောက်တော့ကျင့်ကြည့်ပါ45ရက်လောက်ကျင့်ကြည့်လိုက်ဘာမဆုံးနိုင်ရမှာတော့သူ့မှာသားဆုံးခဲ့သမီးဆုံးခဲ့နိုင်ငံဆုံးခဲ့ဘောကဆုံးခဲ့ပြီးတော့ကျင့်ခဲ့တာပဲဘာဖြစ်လို့မဆုံးနိုင်ရတာလဲမပူနဲ့ကိုမဆုံးရင်သူဆုံးမှာအဲကြောင့်သူမဆုံးခင်ကိုဆုံးနိုင်အောင်လုပ်တာ45ရက်လောက်အသေးအတန်တော့အထောက်ကြည့်အစာငတ်ခိုင်းပြီးတော့ပေါ့ချပြကျင့်ပြပြောကြည့်မနေနဲ့ဒီနေ့ဘာကျွေးမနေ့ကတော့ဒါကျွေးငတ်ကြည့်ရကြအိမ်မှာငတ်တာလေအားမရသေးရိတ်တာမှသွားငတ်တယ်မပူနဲ့ဦးစင်းအကြောင်းဆိုကစုံခင်းရှိတယ်ချင်းမောင်ခင်းရှိတယ်စားမကွန်ကျွေးဦးမှာမပူနဲ့နောက်ဆုံးကစုံယူတို့ပြီးတော့ချင်းမောင်ရုပ်တို့ကျွေးဦးမှာစဉ်းစားတယ်ယောဂီတွေကိုပေါ့နော်နေ့တိုင်းဒါကျွေးရင်ကောင်းမယ်လို့ယောဂီတွေမေးထားမှာဘာမကြိုက်ဆုံးလဲလို့အဲ့မကြိုက်တဲ့ဟာပဲကျွေးရမှာပြီးတော့ဒီရိတ်တာဘယ်တော့မှမလာတော့တရားလိုလာတာမှမဟုတ်တာအစားလိုလာတာလေရိတ်တာနဲ့ဟိုတယ်များမှားနေတာမသိကောင်းကောင်းနေကျင်တာရိတ်တာနဲ့စားတော့ဆိုင်မှားနေတာမသိကောင်းကောင်းစားကျင်တာဆူတောင်းလေတရားရနဲ့ရကျင်တယ်ပြောတယ်လာတော့ရှင်မြတ်မနေ့ကဘာကျွေးမလဲဘယ်နဲ့ဗျာဒီမှာဝိတာမဟုတ်ဘူးရှက်မဟုတ်ဘူးလာမမေးနဲ့နော်ရှိတာမပူးနဲ့ဥစဉ်ကြောင်းမှာကျဲကြီးနောက်ဆုံးဘာမှမရရင်လေကိုင်းမင်းနေခုတ်ပြီးတော့ကြော်ကျွေးအောင်မှာအများကြီးကိုင်းမင်းနေလာစားကြတရားလိုချင်ဒုက္ခတော့ခံရတယ်ဗျခေါရမဖေကဘလောက်သနာစရာကောင်းလဲပြည်စုံတဲ့စီးစဉ်ကိုစွန့်ပြီးတော့6နှစ်တိဒုက္ခသွားခံတာဖတ်ကြည့်တာအဲ့ဒါကိုတသက်နဲ့တကူမကျင့်ဘူးတာအဲ့ကြောင့်ဒုက္ခရစရိယလောကမှာရှိတဲ့ပုဂ္ဂိုလ်တွေမကျင့်နိုင်တဲ့အကျင့်မျိုးကိုကျင့်တာအဲ့ကြောင့်ဒုက္ခစရိယမဟုတ်ဘူးဒုကရဒုဆိုတာခက်ခဲတယ်ကရလောက်ရတာခက်လောက်ရတာဘယ်သူမှမလုပ်နိုင်တဲ့လုပ်တာ6နှစ်လေဖျားပြပြတော့6နှစ်ကျင့်ခဲ့တာကိုကမနေ့နဲ့6နှစ်မကတော့260ကျင့်ရပေါ့ဘာဖြစ်လဲလူတွေပြောနေကြတာဆရာတော်တစ်ပါးပြောတယ်ပေါ့နော်လူတွေလေတဲ့ပတိကိုဘယ်နှပတ်စစ်ပြီးပြီဒိဋ္ဌံဘယ်နှရက်ဝင်ပြီးပြောနေကြတာတဲ့ဒုများအေးတဲ့အခုအသက်80ရှိပြီတဲ့ပတိ3လုံးပဲစစ်လို့ပြီးသေးတယ်တဲ့ဟာရှင်ဗျာပတိ3လုံးပါပါတယ်အနေစာဒုက္ခအနတ္တတစ်သက်လုံးစိတ်ဒါပဲပြီးသေးတယ်တဲ့အခုဒီဘာမှဖြစ်သေးဘူးတဲ့လေးသိန်းကျင်ကဘာလဲဖြစ်ခဲ့တဲ့ပုံကိုယ်တောင်မှလေ6နှစ်ကျင့်ယူရတာလေမနေ့ကမှမြောင်းပေါ်တက်လာပြီးတော့အခုကဘယင်ဖြစ်ချင်လို့ရမလားနည်းနည်းတော့စောင့်ပေါ့ကြိုးစားပါနော်ပြောလိုက်ရတာလည်းမောတန်ရုကရအောင်ပုံစံမျိုးနဲ့ပြောတန်ရုကရဖို့နေတာအမြင်ကတ်မလားမသိဘူးဒီဖုန်းကြီးဘာပြောနေဒီဖုန်းတန်ရုကရစီရင်ပါတယ်ဗျာနောက်ထပ်လည်းမတွေ့ချင်ပါဘူးဒီဘွားပြောတာမဟုတ်တော့ဒီဘွားတော့လာတွေ့ကြအောင်နောက်ထပ်ဘွားများရှိမယ်ဆိုရင်မတွေ့ချင်ဘူးတွေ့ခဲ့မဲ့ဆိုလည်းမမှတ်မိချင်ဘူးဘာဖြစ်လို့ဒီဘွားတအားမြင်မာပြီးတော့လေငေးမောရလောက်ချမ်းသာလိုက်တာကျမ်းမာလိုက်တာပြည့်စုံလိုက်တာအားကြတဲ့ဘွားမျိုးရစီချင်ပါတယ်လုပ်လို့ရတယ်နော်ကံကိုပြင်လို့ရတယ်နော်ဒါပေမဲ့ကံကိုကံနဲ့သွားမပြင်နဲ့ကံချင်းတိုင်ပြိုတတ်တယ်ကံကိုညံနဲ့သွားပြင်ရတယ်အခုသိရောဘောမဉ္ဇဉ်ဘုံဉ္ဇဉ်မရဘူးဆိုရင်တောင်မှဒုက္ခသက်သာအောင်တော့ကံကိုပြင်တော့မှာပါလေဆိုတော့ကြိုးစားအထောက်မဲ့ဆိုရင်ဒုက္ခမှမသိတဲ့ဘာကူလာတို့လို့ပေါ့ဘယ်လောက်ကောင်းလဲကြိုးစားကြနော်အားပေးပါတယ်
ဒီဘဝမှာနိဗ္ဗာန်ကိုရရင်တော့အကောင်းဆုံးပါဗျာမရသေးဘူးဆိုရင်လည်းပဲတန်ត្រာလဲတဲ့အခါမှာအပယ်ကိုမကြဘဲနဲ့လဲတဲ့နည်းနဲ့ကြိုးစားပြီးနေမယ်ဆိုရင်လည်းပဲမရှုံးသေးပါဘူးเนาะအဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာသာသနာနဲ့တွေးကြုံနေတယ်ကောင်းမွန်တဲ့တရားကိုလည်းကျင့်ခွင့်ရတယ်မှန်ကန်တဲ့အသည့်ကိုပေးနိုင်တဲ့သံဃာတော်များကိုလည်းဖုံးမြင်ခွင့်ရတဲ့ကာလမှာကောင်းမွန်မှန်ကန်တဲ့အကျင့်များကိုကျင့်သုံးပြီးတော့ခန္ဓာကင်းပြီးတဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနံစေရန်ဒိဋ္ဌတုဗုဒ္ဓသာသနံစေရန်ဒိဋ္ဌတုဗုဒ္ဓသာသနံစေရန်ဒိဋ္ဌတုသာဓုသာဓုသာဓုနန္ဒုသနနာများအားလုံးကိုချမ်းသာစိတ်ချမ်းသာကြပါစေ